ชวนมาจากยามาวันนู้ดีมาแค่นั้นมาก้าจากเด็กข้าใจแต่เราจะมาได้ยังชิมันเอาเนาะชิมันได้ข้ามาจากเราคอนเฟอเรนซ์ตัวได้ข้ามาแต่เรื่องนี้ไม่มีชิมันจ้ะตอนย้ายชิมไม่ปวดเพราะอย่างเรื่องการไม่รู้ชิมแต่ที่มาได้ข้าวมาแล้วเนาะชิมันจะเซ็นเซอร์และในการชิมันจะต้องช่วยเอาไว้ไม่ให้เอาไปจะรู้ครบๆไปบางทีเอาไปชิมันจะตัวยืนจะชิมแค่สักหน่อยนี่มาดีกว่ามาจะเอาแค่ไหนจะรู้กับพี่เชงอ่ะทุกชาติอ่ะบ่เนาะทุกชาติในที่มาจะรู้จะชิมไปเลยอยู่ไปอยู่เนี่ยเสียกูไปเนี่ยเดี๋ยวอยากก็พยายามงานหนักจริงๆเนี่ยจังเราอยากสีได้พยายามแค่อยากไปดูพี่เดชสุราโก้จุ๊ยจ่อพี่ตัวละก้องพยายามเสียสก้าหาบ้าพี่เดชสุราจังเราวันแข่งพี่ตัวละก้องจังเราอ่านอ้อมไปตัวเนี่ยแต่บ่าวทำมาสั่งไปตัวพี่กูเกิดแต่บ่าวล้มนี่พี่เดชสุราจุ๊ยจ่อพี่คนละพยายามงานอีกหนึ่งตัวจ้ะจังเราเนี่ยต้องเล่นลาเราก้าจังเราพยายามงานไม่ได้จังเราอย่างที่จังเราชี้เลยไอ้ declare decrease ละพอตัวจังเราเย็นว่าจังเราเล็บพี่กาจะตอนนี้นั่นเนี่ยด้วยมาไอ้สุดดองจ้าเลยสุดดองจ้าเลยเสียเลยตัวแต่ไอ้เราติดตัวมาเปล่าแกคุณเนี่ยเนี่ยตัวมาเปล่าละ declare แล้วเดี๋ยวคำว่า declare and decrease วะเนาะจันโรดีมาเรียกสีได้ดีมาวะเนาะจันโรจับบุหรี่ไหมมันตีด่าพี่ก้องพี่ไหนเสาร์กิโลเสาร์เดบิวต์ดีมาสุดท้ายเนี่ยคำว่าดีปงเนี่ยสุดท้ายเนี่ยปงเนี่ยมีมือชีด่า declaration แล้วเดี๋ยว decrease แล้วเดี๋ยวไปงับรู้เลยสุดโลชันฮะอยากวะเนาะจันโรดีตลอดโอ้ตันละนั่นละละมาซานฟรานซิสโกตัวนี้เนี่ยตัวเกมมาแทนสรdeclare แล้วเดี๋ยวสระพยายามไปดูผิดเลยสระกูจะน้องรู้ว่าช่วยจ่อพี่เอกคำว่าพยายามไอ้พยายามเนี่ยตัวเรื่องก้าวกูรู้เดียวบอกมาจริงอ่ะพี่ว่าสุดท้องไปเลยอ่ะพี่ถ้าพยายามยังจีสุดอ่ะพยายามจะน้องตีจริงเลยอ่ะไม่กังวลเลยพี่ตุ้ยมาเสียชัดเจนยังจริงเลยยามไอ้แต่เนี่ยใจเลยจามันเนี่ยใจเลยจามันแล้วไอ้ตีจาระก็บ้ามาไม่ตีจริงแต่บ้ามาไม่อยากว่ามาแค่ตีเจนตลอดพยายามไปเรื่อยๆไปจนตอนนี้ยามไม่สุราจะเก็บเปล่าแบบมวยจีเราเป็นยังไงเต้นตัวโตเลยหนึ่งเลยไปเลยปั๊บสั่งมาลูกปั๊บสั่งเอาตอนนี้ยามลูกเป็นน้องปีหนึ่งเนี่ยพยายามไปทำไมตอนนี้เลยไปบ่ายลูกก็เลยปั๊บสั่งมาตอนนี้ลูกจะมาเปล่าลูกเราคงตอนนี้ revelation ยาลูกเชนเสียดมาขนาดนั้นเปล่าบ่ายช่วยเสียเลยมีอะไรเปล่าเลยจะเอาตรงนี้กับบ้าปะด่าเลยเปล่าบ่ายที่เดี๋ยวมาชี้เลยยาเลยก็ช่วยน้ำเลยยามีอะไรชี้เลยช่วยตีပြောမှာဆိုရှင်ဇာတိစိတ်နဲ့ revelation ဇာတိစိတ်နဲ့ဖတ်ပြီးတော့ဇာတိစိတ်နဲ့ခံယူပြီးတော့ကျွန်တော်ပျက်စီးသွားတဲ့အရာတွေလည်းရှိအဲ့တိုင်လုပ်တဲ့အခါမှာဘာလို့ဇာတိနဲ့အစရင်ဇာတိနဲ့ဘာလို့ဝိညာဉ်နဲ့ပတ်သက်တဲ့အရာကိုဇာတိနဲ့ဖတ်ရင်သိကြတယ်အဲ့တိုင်အဲ့ဒါကိုသွားလုပ်လို့ရှင်ကျွန်တော်တို့အဖြေမရတာကသိတော့မထူးစားကျွန်တော်လည်းလုပ်ဘူးပါတယ်ကျွန်တော်လည်းသိတယ်မဖြစ်သေးဘူးဘာလို့မဖြစ်သေးလဲဆိုရင်ကျွန်တော်တို့ကဝိညာဉ်နဲ့ပတ်သက်တဲ့အရာကိုကျွန်တော်ဇာတိနဲ့စဉ်းစားပြီးတော့ဇာတိနဲ့လုပ်ဆောင်တဲ့အခါမှာဇာတိနဲ့လုပ်တဲ့အတွက်ပုတ်ပြက်ချင်းနေချိန်သိမ်းရတဲ့အရာတွေကတော့ဖျားရှင်လိုတော့မရှိဘူး။ဒါပေမဲ့ကျွန်တော်ဖျားရှင်ကအဖြစ်မတင်။ဖျားရှင်ကျွန်တော်ဖြစ်တော့မတင်။ဒီမှာရှိတော့ရောက်စီရတယ်သိကြတယ်။လုံးအဖြစ်မတင်။အဲကြောင့်တယောက်နဲ့တယောက်အဖြစ်မတင်ကိုအရေးကြီးတာဖြစ်တာ။ကျွန်တော်မားနိုင်တယ်။ကျွန်တော်အများကြီးမားခဲ့တဲ့အရာကိုဆရာရီကီလိုဆရာဒေးဗစ်တို့ကျွန်တော်ကို review မလုပ်ဘဲနဲ့မားတဲ့အရာကိုပေါ်ပြတယ်။ဒီဟာကတော့ပိုကောင်းတယ်ဆိုပြီးတော့ကျွန်တော်တွန်းတင်ပေးခဲ့လို့တာ။ဆိုတော့ဒီနေရာမတ်တက်ကြနိုင်တာဖြစ်တာ။မားလို့မယုံတော့ဘူး။ပေးမလုပ်တော့ဘူးဆိုလို့ရှင်သေးကြတယ်ကျွန်တော်အခုလည်းတခြားတနေရောင်းရောင်းနေကျွန်တော်ဆုံးရှုံးသွားတာပဲရှင်ကျွန်တော်ဒီမှာရှိတဲ့လူငယ်တွေဘာလဲလူငယ်တွေရှိတယ်အိုက်တာကလိန်တို့ဒီမှာရှိတဲ့လူငယ်တွေအများကြီးရှိလိမ့်မယ်ကလေးတွေကလေးကအသေးကနေအကြီးကြီးရှိနေတယ်ဖျားရင်ချင်မအောင်တူတူပဲကျွန်တော်ကသူ့ထက် experience ပို့ရှိတယ်ကိုသားရဲ့သူရဲ့မို့လို့ကိုကသူ့ဆုံးမလိုက်တာတီဆောက်ဖို့ကောင်းတဲ့စကားနဲ့ဆုံးမရင် तू ကအများကြီးတီဆောက်သွားရင် तू တော့အများကြီးကောင်းတယ်ဟောကျွန်တော်ဒါကျွန်တော်ကိုတစ်ပြောနေတာဖြစ်တယ်ကျွန်တော်ကဒီမှာဒီဆရာတွေဒီမှာရှိတဲ့ anti-jew တို့ဒီမှာရှိတဲ့လူအားလုံးကကျွန်တော်တီဆောက်ပေးလို့ကျွန်တော်မားနေမားနေပဲဒါပေမဲ့ကျွန်တော်ကိုဘာမှမဆိုကျွန်တော်မိုက်ကင်တက်တည်ခံတဲ့အချိန်မှာကျွန်တော်ပြောချင်တာရှောက်ပြောတာဖြစ်ကောင်းဖြစ်ချင်ဖြစ်နိုင်တယ်စောစောနေထိုင်တော့ဘာလို့ရှောက်ပြောနေမှလဲမသိဘူးဒီမိုက်ကျွန်တော်ကင်လို့ရချင်မှရအောင်ကင်ရဲချင်မှကင်ရဲမယ်အညံ့ချိုးသွားပြီလည်းဖြစ်နိုင်တယ်ဒါကျွန်တော်တယောက်နဲ့တယောက်အညံ့မချိုးအရေးကြီးတာဖြစ်တယ်ဟင်မဲဒါပေမဲ့တခုရှိတယ်ဒါလောက်ရင်းကျက်လာပြီးတော့မှတော့မိုက်ကင်ပြီးတော့ပေါက်ကက်ချောက်မပြောဘူးလည်းအရေးကြီးတယ်မနေ့တနေ့ကပြောင်းလဲလူကတက်တည်ခံတာပုံစံမကျတာအကြောင်းပေါ့ကျင်းကျပြီးတော့ခရိုင်အောင်ပါလားခရိုင်မိသားစုမှာမွေးလာတယ်
ဘောနဂန်ကကျွန်တော်ဘုရားနဲ့ရှင်ပေါ့အဲ့မှာဟိုဘောနဂန်ဖြစ်တယ်ပြီးတော့ခါမှာဟိုကာလာတခုရောက်လာဆိုလို့ရှင်ကျွန်တော်တို့preparation ရေးကြည့်လို့ပြောချင်တယ်ဘာကြောင့်ဘုရားရှင်ကတင်အမိဘုံထင်ရှားချင်ဘယ်လိုမျိုးပြောဘုရားရှင်ကတင်အမိဘုံထင်ရှားချင်တာဖြစ်တယ်အာမင်ကျွန်တော်ခဏခဏပြောဥပါတယ်ကျွန်တော်ဘာကြောင့်ဒီမှာရှိရဲ့ထားပါတော့အလုံးနဲ့ကျွန်တော်အလုံးနဲ့ကျွန်တော်မနေဘူးပေါ့တော့ကျွန်တော်မျိုးသူကျွန်တော်နေဘူးလေကျွန်တော်ဆရာကြီးနဲ့ခီးတော့တော့တော့သွားဘူးလေဆရာဒေးဗစ်နဲ့ကျွန်တော်ခီးတော့ဘူးလေကျွန်တော်လည်းကျွန်တော်တက်ခီးနေမှာဘူးဘာလို့လူကတိကျင်လို့ရှိရင်တော့ဟိုနီးအကပ်ပေါင်းမှတည်တာလေသိရမလားကိုကတော့ကောင်းတော့ကောင်းလို့ရတာပေါ့အယောက်စီတိုင်းကျွန်တော်ကောင်းပြလို့ရတယ်နှစ်နိုင်ကကောင်းပြလို့ရတယ်ခြောက်နိုင်လည်းကောင်းပြလို့ရတယ်ခီးတူသွားကြည့်ကောင်းမှသူကဒါတောင်းဟိုတူလို့ကျွန်တော်လေးပဲတောင်းပြီးတော့လည်းဖြစ်နိုင်တယ်တခုကအတောင်တောင်ကဘယ်လိုပြောမလဲဟိုဖျားခင်မျက်လုံးနဲ့မြင်ပေးမှာပဲရမှာဖြစ်ကျွန်တော်တို့ဒီလာမဲ့20 20ပေါ့နော်ကျွန်တော်လည်းရင်ခုန်တယ်ဖျားရှင်လုံးမဲ့အရာကနှစ်ဆသောအရာကိုလှုပ်ဆောင်မှုရှိတယ်ကျွန်တော်တို့ဘက်ကနှစ်ဆပြင်ဆင်မှုလို့ကျွန်တော်ဒီနေ့မနက်မှာမနေ့ကညလာထင်တယ်နော်မနေ့ကထင်တယ်ကျွန်တော်ဒီကကျွန်တော်ညီကိုဂျက်စတင်ပြောတဲ့ကျွန်တော် text message တခုပို့ပေးတယ်သူကနေကျွန်တော်နှိုးစော်တယ်ဖြစ်နေကျွန်တော်ပြီးခဲ့တဲ့ကကျွန်တော်အစမှာကျွန်တော်တို့ရပောင်း21ရက်လားမသိ21ရက်လားရပောင်း40လားကျွန်တော်မေ့တော့မေ့ပါဘူးဘယ်လောက်ဆူတောင်းလဲနေ့တိုင်းဆူတောင်းမှုလို့ဒါကြောင့်ဗနေ့ရက်ဆူတောင်းတာဒါဆန်ကျွန်တော်တို့ဆူတောင်းလာကြတယ်ရက်ရှိတယ်ရပောင်း21ရက်လားနည်းဘယ်လိုမှမေ့21ရက်ဒီနေ့တမအရန်ထူချားနေကိုကျစစ်ကျွန်တော်မနေ့ကထပ်ပြီးတော့နှိုးဆော်ဒီမှာရှိဆိုအရောက်စီတိုင်းဒီလမ20 20အတွက် double what not spiritual of outpouring အတွက်21ရက်ဆူတောင်းဖို့ကျွန်တော်နှိုးဆော်ကျွန်တော်ရောက်စီတန်းကိုလည်းဒီလိုပဲเนาะကျွန်တော်အခါခွဲတင်မဟုတ်ဘူးပြုတ်ပြောမရလည်းဖြစ်တယ်ဆိုတော့လူငယ်တွေကိုဒီမှာရှိတဲ့လူငယ်တွေဆူတောင်းဖို့နှိုးဆော်ရဲဆိုတာကတောင်းမှမဟုတ်ကျွန်တော်ဘက်ကနေပြီးတော့နေလို့လုံးနိုင်နေလောက်ကြာငါတော့အသက်ကြီးပြီမဟုတ်ဘူးအားလုံးကနေပြီးတော့ဝိုင်းလုံးဖို့ဖြစ်နေပြီတင်းတော်တို့ကသူနှိုးဆော်နေတာဖြစ်တယ်ကျွန်တော်ဘက်ကနေပြီးတော့20 20မှာပေါ့เนาะဖြားရှင်ရဲ့ supernatural တဆခုနပဲဆရာကျင်ညာပါတယ်နောက်မှဒီနေ့တက်တိခံသွားတယ်ဟာ supernatural အလုံးတကယ်တလုံးတော့ရတယ်တကယ်ဘုရားခင်ရဲ့ out pouring of the spirit ပေါ့နော်မြင်ကျင်နေဆိုရင်အခုတည်းစပြင်စမ်းပါလို့ဖြစ်တယ်အာမင်ဟယ်လို everybody breathing right everybody breathing ဘုရားရှင်ကကျွန်တော်တို့2019ကုန်ကန်ဒီမှာဘုရားရှင်ကသူ he's orchestrate look this ဘုရားရှင်လေအားလုံးကိုစနစ်ကျစီစဉ်ပြီးမှဖန်တီးတာนี่กองหันนี่พี่คริสต์มาสเนี่ยตั้วร่องจัวคริสต์มาสอလုံးเนี่ยคริสต์มาสตายเนี่ยมาเราเพียงเส้นบ่อ่ะซาวชิ่งเจ้ามาตายเนี่ยมาบ่าลุไปนี่แหละสมมุติชิ่งดีลาแม่ชื่อตะบัดเอาตะบัด56 60ฝนจ้าลุชิ่งเราคอนเฟอเรนซ์กูก็ชิ่งเปิ้นเส้นไป worshiping conference worship conference ครับอย่างเช่นไซต์เปิ้นเส้นทาบาเพราะฉะนั้นเราก็ไปไม่อีอย่า expectation ก็เราอเนดอเอาละ expect ลงทาบ่ลุไอ้จะปูปูมาဖြစ်ဘာမှမပြောလင်တာ तू ဘာမှရတော့လားမရလားဘာမှမတိလိုက်ဆိုတော့ကျွန်တော်ပြီးခဲ့တဲ့ဟိုတော့ကျွန်တော်ပြောပြမှုပါတယ်ကျွန်တော်ဆောက်ဥစဉ်လာတော့က I expect really good ဘလောက် expect လုပ်ထားတယ်အဲ့လောက်ဒီကျွန်တော်တို့က absorb လုပ်သွားမှဖြစ်တယ်အဲ့ထက်ပိုအောင်ဖျားရှင်လုပ်ပေးနိုင်တယ်ဖျားရှင်ပြတယ်ဒါကျွန်တော်တို့ကမျောလင့်ထားပါမြမောက်တော်ကဘလို့မွေ့လျော်ရမယ်လို့ပဲမဟုတ်မြမောက်တော်ကကြားမဲ့အတန်ရှိနိုင်တယ်အဲ့ဒီအရာကအင်မတန်အရေးကြီးရတယ်ဖြစ်တယ်အတန်ကြားတော့မှကြားတဲ့အတန်ကိုအိုဘေးလုပ်ပြီးလှုပ်ဆောင်တဲ့အခါမှာမင်္ဂလာအများကြီးပွားလာတာဖြစ်တယ်ကျွန်တော်တို့ဒီလာမယ့်ရှင်းနဲ့မှာမင်္ဂလာပရိအများကြီးပွားအောင်မယ်လည်းဖြစ်တယ်ဒီရှိလာမယ့်နှစ်မှာမင်္ဂလာအများကြီးပွားဖြစ်တယ်မင်္ဂလာဖြစ်စေတာကနှုတ်ကပတ်တော်အဖြစ်မင်္ဂလာဖြစ်တာဖြစ်တယ်ကျွန်တော်ကမင်္ဂလာပြောလို့မင်္ဂလာဖြစ်တာမင်္ဂလာပါဆိုလို့မင်္ဂလာဖြစ်နိုင်မဟုတ်ကျွန်တော် release လုပ်တတ်ဖို့လိုတာဖြစ်တယ်ဒါကြောင့်ကြားတတ်ဖို့လိုတယ် release လုပ်တတ်ဖို့လိုတာဖြစ်တယ်ကျွန်တော်လူငယ်တဲ့3 4 5ဘက်ကဒီမှာလူငယ်ဆူတောင်းပေးပါဆိုဆိုဆူတောင်းပေးရောက်စီတိုင်း praise and worship လုပ်တဲ့လူငယ်ကျွန်တော် receive လုပ်တတ်ဖို့လိုတယ် release လုပ်တတ်ဖို့လိုတယ်worship လုပ်တဲ့အခါမှာအလုံးဝဖျားရှင်စကားတည်းမကြားဘူးဆိုတာက that's impossible ဖြစ်ကုန်မဖြစ်နိုင်ပြီးခဲ့တဲ့အပတ်ကကျွန်တော်ဒီမှာကျွန်တော်ဒီမှာပြီးခဲ့တဲ့အပတ်နှစ်ပတ်လောက်ထဲနှစ်ပတ်နော်ကျွန်တော်ဒီမှာကိုယ်ခွင့်နေနဲ့ဖျားခင်ကသူ့ရဲ့ကောင်းကင်တမန်ဆေးဆစ်လို့ပြီးတော့ဒီမှာ breakthrough ground breaking အမှုကိုလုပ်နေတယ်လို့ပြောပြတဲ့အခါမှာကျွန်တော်အိမ်ပြန်သွားတဲ့အခါမှာကျွန်တော်အမျိုးသမီးကအိမ်ဂျန်နဲ့ပတ်သက်တဲ့စာအုပ်သူစာဖတ် this is awesome
ီးတဲ့ခါမှာကျွန်တော်တီးလို့မဟုတ်ဘူးတိုက်ဆိုင်လို့မဟုတ်ဘူးကျွန်တော်အီးမေးလ်တစ်ခုရောက်လာတယ်ဆိုတော့ Joshua Mills ဆိုတဲ့လူကဆရာ sorry တော့ကျွန်တော်သူကဒီမှာ blue spa တော့ဘူးလည်းမသိပါဘူး spa ပဲတော့ဘူးလားတော့နော် spa တော့တောင်းတတယ် spa ပဲတော့ဘူးလား bridge တော့ကိုယ်ကဟို holy spirit spa တဲ့ဆိုတော့ကျွန်တော်နာမည်ရှေ့ပတ်တောက်ကြစနစ်ကျွန်တော်တို့ fan spring ရောက်နေမှာဖြစ်တယ် holy spirit spa တော့မှာဖြစ်တယ်အဲ့မှာသူ inner healing ပါတယ်သူသူဟိုပါနော် spa ဆိုလို့ဟိုမဟုတ်သူ service နဲ့သူဟိုလောက်ပြီးมาလည်းဖြစ်တယ်ပြီးရင်အိတ်ဆရာကသူရေးထားစာအုပ်တုပ်ရှိတယ် angel နဲ့ပတ်သက်ပြီးရဲ့အဲ့လိုပြောတော့ကျွန်တော် angel ကိုကိုယ်ကိုယ်ကျွန်တော်ပြောနေမှာဘူးသူကကျွန်တော်တို့ကိုကူညီပေးနေသူဖြစ်တယ်ဖျားရှင်ရဲ့ဖျားရှင်အမှုကိုဆောင်ပေးမဲ့သူလည်းဖြစ်တယ်ဖျားရှင်ပြောတဲ့စကားကိုလှုပ်ဆောင်ပေးနေကျွန်တော်တို့ပြောမလို့ရှိရင်ဘယ်လိုပြောမလဲအော် minister ပေါ့နော် helping minister လို့ပြောလို့ရပါပေါ့နော်ကျွန်တော်တို့ကေတင်တော်သူတွေကိုတွက်ဖျားရှင်ကတေချာစီစဉ်ပေးထားတဲ့ကောင်းကင်မှာနေဖြစ်တယ်ဆိုတော့သူချောင်းမြော်ရတာရွေးဖြစ်လာမယ့်အရာရှိတယ်ဆိုတော့အဓိကဘာလဲဆိုလို့ရှိရင်ဆူတောင်းခြင်းအစားခဲ့တာဖြစ်ပါကျွန်တော်တို့ဒီမှာရှိတဲ့သူရောက်စီတိုင်းဆက်ပြီးတော့ဆူတောင်းဖို့လိုတယ်လို့ကျွန်တော်တို့ဘက်ခံစားဆက်ပြီးဆူတောင်းပါအရန်ထူးခြားအရာတစ်ခုဖြစ်ပါတယ်ကျွန်တော်ကိုအော်ဒီနှစ်ကထူးခြားတာတကယ်ထူးခြားလူငယ်တွေကနေပြီးတော့ကျွန်တော်လူငယ်လူငယ်ပြောတော့လူငယ်တွေကပဲဟောပါနော်လူကြီးဆူတောင်းတော့ကျွန်တော်သိလူငယ်တွေကနေပြီးတော့ရဲ့လောက်ဆူတောင်းခြင်းပါတယ်ဆိုတော့ဘယ်လိုဆူတောင်းခြင်းလဲဆိုတော့အင်္ဂါနေ့မှာဆူတောင်းမယ်ဆိုတော့ကျွန်တော်တို့ပြီးတဲ့ဘက်ကအင်္ဂါနေ့မှာကျွန်တော်တို့ဆူတောင်းရအိမ်မှာပေါ့နော်ကျွန်တော်ဆူတောင်းကြတယ်အဲနှစ်နိုင်လောက်ရင်ခုန်စွာဆူတောင်းလို့ရတဲ့အရာတစ်ခုဖြစ်တယ်ချိုးသောသူတွေကခြားသောပါစကားနဲ့တောက်ချောက်ဆူတောင်းတဲ့လူတွေရှိတယ်ဟိုခြားသောပါစကားနဲ့ဖြားချင်ဖွင့်ပြရာဆူတောင်းတဲ့လူတွေရှိတယ်ကျွန်တော်တို့လူခုနှစ်ယောက်လာပြီးတော့ဆူတောင်းကြတဲ့အတွက်ဖခင်ကျေးဇူးတော်ချီးမွမ်းပါတယ်။ဒါတော့ပါဆိုတော့ဆူတောင်းနေတဲ့အချိန်မှာမိသားစုလိုက်ပြောင်းလဲတဲ့တည်းကကျွန်တော်လွန်ခဲ့တဲ့10နှစ်တုန်းကဖြစ်ခဲ့ပြီးဖြစ်တယ်။ပြန်လာဖို့ဖြစ်လာပြီးဖြစ်ပါတယ်။တော့ဘက်ကနေပြီးတော့ပြင်ဆင်ထားပါ။ဆူတောင်းခြင်းကပြင်ဆင်ခြင်းဖြစ်ပါတယ်။ကျွန်တော်တို့ပခြားရာတွေပေါ့နော်။တို့ပြီးတော့တယောက်တယောက်တူချင်မှတူမယ်။အဲ့လိုပြောလို့အရောက်ရှိတိုင်းကိုကျွန်တော်ဆူတောင်းစေချင်တာဒါအမှန်ပဲ။ဇာတ်လဲဆူတောင်းစေချင်တယ်။အချို့ကဆူတောင်းခြင်းမှာအားမရှိပေမဲ့administration ဘက်မှာအားရှိလူရှိတယ်။ဒင်းတို့လည်းကြိုတင်ပြင်ဆင်လို့ရပါတယ်။ Christian worship သမားတွေကစာဘယ်လိုပဲပဲနော်။ကျွန်တော်ကြိုတင်ပြီးတော့ဖျားရှင်ပြေယူပါရုံရှိတယ်။ယူပါရုံလို့ပြောကြအောင်ကိုယ်ယူပါရုံကိုတီထရင်ပြီးလုပ်လို့မရဘူး။ဒီအိမ်မှာတင်ဆိုင်ပြိုးထားတဲ့အတွက်ကြောင့်ဆရာကီလို့ဆရာဒေးဗစ်တို့ကိုဖျားပေးထားတဲ့ယူပါရုံနဲ့အင်လိုက်အားနောက်နဲ့ push သွားပြီးတော့သွားဖို့လိုတာဖြစ်တယ်။ကိုယ့်ကိုယူပါရုံတစ်ခုတစ်ခုစီရင်ထားလို့လို့ရှိရင်ကျွန်တော်အတင်းတော်တစ်ခုတစ်ခုတစ်ခုဖြစ်သွားတာပဲရှိတယ်။ဒီအိမ်တော်မှာတိဆောက်ထားသောကြောင့်ကျွန်တော်ဒီအိမ်တော်ရဲ့ဒီအိမ်မှာရဲ့ဖျားရှင်ပြေယူပါရုံရှိတယ်။အဲ့ဒါကိုကျွန်တော်အတူတကွလှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့အားလုံးမျောလင်းနေတယ်လူငယ်တယောက်လူထောင်ဖြစ်လာမှာဖြစ်တယ်အားနေတော့သူတယောက်အားကျွတ်သူဖြစ်လာမှာဖြစ်တယ်အဲ့ဒါဘုရားဆာမယ်ဆိုရှင်ကျွန်တော်တို့ဆူတောင်းကြဆာမှာလည်းဖြစ်တယ်ဆိုတော့ဒီနေ့မှာဘုရားရှင်ကကျွန်တော်ကိုအာတော့ရရတစ်ခုလည်းရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် recap to reset the norm ကျွန်တော်ကခါကြ reset မလုပ်တယ် reset လုပ်အောင်ဘယ်ချိန်မှာ reset လုပ်ဖို့လို့ဆိုရင်ဒီနေ့ကွန်ပျူတာခဏခဏလေးအားလုံးတည်ထားမိလားမသိတိုက်ဆိုင်လို့မဟုတ်တိုက်ဆိုင်လို့ဖြစ်ချင်ပါรีบุคณะน่ะลงเนี่ยเตือนเนาะรีบุลงเนี่ยคอมพิวเตอร์ปิดเด้หลุจองเปล่าหมดคราวนี้ก้าวนี่แหละทีนี้มาจองคณะๆรีบุลงอ่ะบ่จองสรอกคณะยัดตัวฟรีซไปตัวรอบกะจีมาผิดไหนเปียวๆจองในเฉยมาจองเราไส้ดิอ่ะฟรีซไปตัวเฉยผิดไหนพยากินเนี่ยอัศเตลงลงยามออเปรทลงตินเนี่ยไอ้พยากินพันซินท่าได้ดูก็พยากินพันซินท่าได้ดีหลูผิดตัวจองตู้มาเพอร์เพสชิตตู้อยู่อ่ะใจมาลงไหนมุสรเราบ่แล้วสรรีบุเปลี่ยนลงไปอ่ะอย่าชิreboot လုပ်ရင်လုပ်လို့နဲ့မရဘူးဆိုရှင် professional ဟိုဆရာတယောက်ရှိတယ်အနောက်မှာဒါသူ reset လုပ်လိုက်လဲ factory reset ဆိုတာရှိတယ် reset button နဲ့လည်းလုပ်ရ reset button လုပ်လို့ရှင်ဘာပြန်လဲ factory တိုင်းပြန်ဖြစ်သွားမယ်အရာလေးဖြစ်ကျွန်တော်ဒီ locker ကြီးမှာလာနေခါကျတော့ကြာလာတော့ locker ကြီးမှာနေဘာပြန်လဲဆိုတော့ကျွန်တော်တို့အတွေးတွေက locker အတွေးဝင်လာတာဝင်လာတဲ့ခါကျတော့ကျွန်တော်တို့ဖျားရှင်နဲ့အဆက်တွေကမတော်စပြက်သွားတတ်တယ်ပြက်သွားခါကျတော့ရှင်ကျွန်တော်ဘာလုပ်မလဲဆိုရှင်တော့ reboot ပြန်လုပ်ရအဲ့ရအောင်ရှင်ဆရာတို့ပြောနေတဲ့အရာလည်းဖြစ်နိုင်တယ်။ဘာလို့လဲဆိုတော့ကျွန်တော်ဆရာပတ်ပါစတာပန်ဟင်းဆရာပြောကြားဖို့ပါလိမ့်မယ်။ချိုးတော့ချိန်မှာကျန်တာပြန်ဖတ်ဆူတောင်းတဲ့ခါမှာဖျားရှင်ရဲ့မျက်မှောက်ပြန်ခန်းစားပါတချို့တပတ်တန်နေနှစ်ပတ်တန်နေကြာပြီကျွန်တော်တို့ပြန်ပြီးတော့ဟိုဘာနော်အတင်းဟို push you have to so self ကမလုပ်ချင်တော့လေ self ကမလုပ်ချင်လို့ဖျားရှင်အလိုမရှိဘူးဆိုရင်ဆူတောင်းတာကျန်တာဖတ်တာဖျားရှင်ရဲ့နည်းမွေလျော်တာကိုဖျားရှင်အလိုမရှိဆိုတာလုံးဝမဖြစ်နိုင်ဘူး။တင်းစိတ်နဲ့ဇာတိကမလုပ်ဖို့ပြောတာဖြစ်ကောင်းဖြစ်နေဖြစ်နိုင်တယ်။
အဲ့လောက်မှမရဘူးဆိုရင်တော့ကျွန်တော် reset လောက်အောင်မှာဖြစ်တယ်ဒီနေ့ကျွန်တော်ပြောချင်တဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော် standard ကို reset လောက်အောင်မှာဖြစ်တယ်လောကကြီးမှာဖြစ်နေတဲ့အရာအတိုင်းကျွန်တော်ရှောက်သွားနေဖို့မဟုတ်လောကကြီးကလက်ခံတဲ့အရာကျွန်တော်ရှောက်လက်ခံနေရဖို့မဟုတ်လောကကြီး standard ကလူတွေတတ်မှတ်ထားတဲ့ standard ဖြစ်တယ်ဘယ်ရောက်သွားလို့ဆိုတော့ဖြစ်ကြာနေတယ်အခုဘယ်ရောက်လို့ရအောင်မတော့မသိအနုလက္ခဏာတော့ဆောင်းနေပြီ၃ညလောက်ဆိုကျွန်တော်မပြောလို့ဟုတ်တယ်လောက standard ကအရင်အောက်ကြနေပြီသူမြန်ကယ်လီဖိုးနီးယားမှာနေပူအောင်ဆိုးတယ်ပူအောင်ဆိုးလဲအောက်မှာပဲဒီဟာကျွန်တော်မိုရဲနဲ့ပတ်တန်ဒါရိုးရိုးမိုရဲပြောတာစမ်းစာတစ်ခေတ်မှရောက်တယ်ရိုးရိုးလူတာမယ်မစင်းစားရတယ်သူလျှောက်စင်းစားပြီးတော့လူမလုတဲ့အရာကောင်းတယ်တော့ရိုင်းစမ်းပြောခွေးတိရစ္ဆာန်တွေလုတဲ့အရာတို့ဟိုဘယ်လိုရောမလဲဟိုတိရစ္ဆာန်တွေစင်းစားတဲ့ပုံစံမျိုးတွေစင်းစားပြီးလုတဲ့အရာတွေဖြစ်လာတယ်ဆိုတော့အဲ့ဒါကသူတို့က state government ကနေပြီးတော့စီးထုပြီးတော့ဒါဟာ legalize ဖြစ်တယ်လို့ပြောခဲ့ရင်တောင်မှအဲ့ standard ကဖျား standard မဟုတ်တဲ့အတွက်ကျွန်တော် standard လုလို့မရဖြစ်ခဲ့ရင်ဒါကိုကျွန်တော်လက်ခံပြီးရဆိုဒီနေ့မှာကျွန်တော်အဲ့ standard ကို reset လုပ်အောင်ပါကျွန်တော်မှာ standard တစ်ခုပဲရှိတယ်ကျွန်တော် right တစ်ခုပဲရှိတယ်ဒီ right ပဲဖြစ်တယ်ကျွန်တော်မှာ standard ကဒီ standard ပဲဖြစ်ဖို့လို့အဲ့ standard အောက်ရောက်သွားပြီလို့ရှိရင်ကျွန်တော်ဘာ standard မှမရှိတော့လို့ပြောချင်တယ်ကျွန်တော်မှာရှိတဲ့ right တစ်ခုရှိတယ်ကျွန်တော်ဒီမှာတစ်ခေါက်ပြောပြလိုက်အဲ့ right ကဘာလဲကျွန်တော်မှာရှိတဲ့ right human right တွေပါတယ်ခန္ဓာနဲ့ all လူတွေအတွက်ပြောချင်တာတစ်ခုကဒီမှာရှိတဲ့ law စီတာနော်ဒါက right ပဲဒါက right အမျိုးသမီး right အမျိုးသား right ဟို right ဒီ right ကျွန်တော် right တစ်ခုပဲရှိတာ the right of surrender that's the right things to do ကျွန်တော်ပြားရှင်ကို surrender လုပ်တဲ့အခါကြလို့ရှင်လူရှင်ကဘာမှ surrender လုပ်ချင်မလို့ကျွန်တော်ခါကြရင်အားလုံးငါ right ပဲမာနကြီးနေတာအဲ့ right တောင်းတဲ့လူအားလုံးမာနကြီးနေတာဖြစ်တယ်ငါ right ငါလုပ်လို့ရငါဖြစ်ကိုဖြစ်ရမှာဒါငါအမျိုးသမီး right ခန္ဓာ right တွေပြောရလူတွေအားလုံးကိုပြောချင်တာတစ်ခုရှိပါတယ် the right ပဲရှိပါတယ် right thing to do လည်းဖြစ်နိုင်တယ်အဲ့ဒါက the right of surrender ဖြစ်ပါဖြားရှင်ကို surrender လုပ်ဖို့ပဲလိုတာဖြစ်တယ်တော့ဒီနေ့မှာ standard ကဘာလဲဆိုရင်ကျွန်တော်ဖြားရှင်ရဲ့ standard ဖြစ်တယ်ဆိုတော့ကျွန်တော်သိဖို့လို့ဖြားရှင် standard ကတော့တကယ် standard ဖြစ်တယ်ဆိုတော့ကျွန်တော်သိပြီးတော့အဲ့ဒီအတိုင်းပဲနာခံချင်းပြီးတော့လုပ်မယ်ဆိုရင်သိကြတယ်ဘာကြောင့်လဲဆိုဖြားရှင်ကပြောထားပြီးဖြစ်တယ်ရန်သူကအားကြီးတဲ့လေရေလှိုင်းနေတဲ့သူတက်လာခဲ့ရင်ဖျားရှင်ကဘာလို့မလဲဆိုရင်သူ့ရဲ့ standard ကို raise လုပ်မယ်လို့သူပြောထားပြီးဖြစ်တာ။ဒါလောကကြီးမှာကျွန်တော်တို့ Democrat ကနေပြီးရင်နဲ့ကပြောရင် they go low we go high လာပါမသိပါဘူး။ကြောက်လားမသိပါဘူး။ Democrat ကနေပြောလောကကြီး2016မှာဟောရရ I don't know သူတို့ပြရရတယ်ကျွန်တော်မသိ။ကျွန်တော်သိတာတခုရှိတယ်။ကျွန်တော်တို့အာယေရမိပေါ့ဟေရှာယ59အငယ်19မှာဘယ်လိုပြောလဲဆိုရင်ပမာလူကတော့ဘာပြောလဲဆိုဝิญဉ္ဇတော်ဒီစီးသားမယ်လို့ပြောတော့ဒါပြောအနောက်မျက်နှာသားနဲ့အရှိနေထွက်ရာရှိသားတို့ဒီဖျားရည်နာမတော်နဲ့ဘုံတော်ကိုယူတည်ကြလိုက်ရန်သူကတဲ့ရေလွှမ်းမှုတကယ်တော့ဝင်တဲ့အခါမှာဖျားရည်ရဲ့ဝิญဉ္ဇကစီးသားမယ်လို့ပြောတယ်အင်္ဂလိပ်လူကဘာပြောလဲဆိုရှင် when the enemy shall come in like a flood ဖျက်စီးဖို့ဝင်လာခဲ့ဖျားရှင်ကသူ့အပေါ်မှာရှိကျွန်တော်ခါကြတဲ့ချင်းဆိုရဲအော်လေးဟုံးစီးဖန်နေ Thank you လေအောင်စီးဖားနဲ့မုံတိုင်းများရဲ့အထက်မှာစံပယ်ဖျားရှင်ဖြစ်တယ်။ဆိုတော့မုံတိုင်းကလှိုင်းမြင့်လာလဲပြဿနာမရှိဘူး။အဲ့အထက်မှာစံပယ်သောကြောင့်သူတို့ဘလောက်ပြီးရဲဆက်ဆက်ပေါ့နော်။အရင်သူရဲ့ဟိုအတွေးခေါ်ကဘလောက်စုတ်ပဲ့သွားတိတိုင်အောင်တော့မှသူတို့သူလိုက်စုတ်ပဲ့နေပုံမဟုတ်။သူများမကောင်းတိုင်းကိုလိုက်မကောင်းအောင်ကသူများလို့ကိုလိုလိုဖျားရှင်ဖန်ဆင်းတာမဟုတ်။ကျွန်တော်တို့ကဖျားရှင်အာထူးစပယ်ရှယ်ဖန်ဆင်းတာဖြစ်တယ်။အာမင်။သူများမိုက်တိုင်းလိုက်မအောင်ဒီလူမိုက်မဟုတ်ဘူး။သူများနှိမ့်တော်လိုက်ကိုလိုက်နှိမ့်အောင်ပါတဲ့အမြင့်ဆုံးတော့ဖျားရှင်သားသမီးဖြစ်တယ်ဆိုတော့တိဖို့လိုတာဖြစ်သူများအော်တိုင်းလိုက်အော်ဖို့လည်းမဟုတ်သူအော်ကိုအော်ရင်ငါအော်ရည်ပဲဖြစ်သွားမှာဖြစ်အဲ့မလားသူကြီးကန်းကိုကြီးကန်းလာမှာဖြစ်မယ်ကျွန်တော်တို့ဖန်နေတာကြီးကန်းဖြစ်ဖန်နေတာမဟုတ်တိတ်ကန်းဖြစ်ဖန်နေတာဖြစ်လုံးဝမော်အစ်စေးပဲအပေါ်ကနေပြောကြည့်တယ်ဒါရန်သူဆိုရင် swap ဆိုတွဲဆွာလိုက်တာပဲရှိအာမင်ကျွန်တော်ကဘာလို့ဖြစ်တယ်ဆိုတော့တိဖို့လိုတာဖြစ်တယ်ခုဒီမှာကြည့်ရဲ့အခါကျတော့ရန်သူကဘာလို့ရှိလဲကျွန်တော်မသိဒါပေမဲ့တေချာတာကတော့အမြင့်မြင့်ရောက်ချင်တယ်ဆိုလို့ရှိရင်ရန်သူမြင့်မြင့်နဲ့တွေ့ဝမ်းသာကိုမနိုင်တော့ဘူးဆိုချင်ဖျားရှင်ရှိတာအာမင်ရန်သူကိုကြောက်ဖိတ်ခေါ်ခိုင်းနေအောင်မဟုတ်ဖိတ်မဖော်လဲလာမှာဟာရန်သူဖြစ်တယ်တိတ်ပြီးတော့အင်ဗက်လုပ်ကြမှာမလို့ဖျားရှင်ရဲ့ဘိတ်တဲ့အစ်စ်ကို test လုပ်ဖို့အဲ့ရှိတယ်ဆိုတာသိနေလို့လာဖြစ်တယ်ရန်သူရှိလို့ရှိမှတော့မတိတော့တဲ့ဘဝကိုဖျားရှင်ဖန်ကျွန်တော်ဖြတ်တန်းစေချင်တာဖြစ်တယ်ဒီမှာပြန်တန်းမဲ့ကာလရောက်လာပြီဖြစ်တယ်အာမင်ဆိုကျွန်တော်တို့ဖျားရှင်ဝိညာဉ်ကစီတာပေးလိုက်ကျွန်တော်တို့ standard မြင့်သားဆိုကျွန်တော်ကဖျားရှင် standard ပဲတောင်းမှာဆိုရှင်ကျွန်တော်ရှိလို့ရှိမှမတိပဲနဲ့ကျွန်တော်အပေါ်ရောက်ရောက်တောင်းမှာဖြစ်တယ်။ဒါကြောင့်သူများအောက်ကအော်တိုင်းအော်တိုင်းကျွန်တော်ဒီမှာတစ်ခေါက်ပဲပြောပါဦးကျွန်တော်တို့
မျိုးရိုးပြင်းတဲ့အချိန်မှာအောက်ကနေပြီးတော့ပေါစီပေါစီနဲ့ပွားနေတဲ့အချိန်မှာသူကြီးအကောလုံးဆိုင်ဆိုင်ကိုဆက်လုပ်တာအောက်ထိဆင်းပြီးတော့သူကရန်ဖြစ်နေဖို့အချိန်မရှိလို့တော့ပေါ်တင်ပြောထားတာဒါကြောင့်ကျွန်တော်တို့ဒီမှာရှိတဲ့ရောက်စီတိုင်းလာမဲနှစ်တယ်အခုကျန်ဆာပြီးတော့ရန်ဖြစ်ဖို့အချိန်မဟုတ်ရန်ဖြစ်ချင်တော့အဲ့ဒီအိမ်တော်မှာစိုက်တယ်ဆိုတာတိတ်မပြောနဲ့ကျွန်တော်လည်းအရန်ရှက်တယ် LMCC ရလည်းမပြောနဲ့ကျွန်တော်သိရှက်တယ်ခတ်သွားရှမ်းနေတော့နေအဲ့လိုပြောရင်အရန်ဇောတုတ်နေတော့ဖြစ်တယ်ပြောမယ်ဟုတ်တယ်တင်းစိတ်လုံးပြောလို့ဖတ်ချင်တယ်ကောင်းကြီးပြပါစေအဲ့လိုပြောဖို့သူကကြားချင်ကြားဒါပေမဲ့တကယ်ပြောရင်တော့ဟိုအမှန်တိုင်းပြောရင်တော့ပြောင်းလဲသင့်ပြီလို့ထင်တယ်အချို့ကတောင်းတဲ့ချိန်တန်ပြီပေါ့နော်အဲ့တော့ကျွန်တော်ကမဲဆွဲနေတာမဟုတ်ဘူးပြောင်းမဲဆွဲတောင်းမင်းနေဘာလို့ seriously we don't have time for fighting ကျွန်တော်တို့သူများကိုမင်္ဂလာပေးရမယ့်အချိန်ပြောင်းနေတယ်အာမင်သူများကိုမင်္ဂလာပြန်ပေးရမယ့်အချိန်ရောက်နေပြီလို့ပြောကြတာကျွန်တော်20မှာနှစ်ဆရတာကကိုတိန်းထားဖို့မဟုတ်တစကိုတိန်းပြီးနောက်တစသူများပေးလို့ရတယ်အာမင်ကျွန်တော်မှငွေတာ3000ရှင်အမေကယ်လီဖိုးနီးယားမှာကောင်းနေလို့ရတယ်အဲ3000များလားမသိပါဘူး3000မများပါဘူးနော်နေတယ်နေတယ်ဟုတ်ကြအဲ့ဒါအိမ်လားကနေဝါဒီတော့ပဲပါကားမောင်းလို့မရအောင်လက်လျှောက်သွားမှာဥပမာပြောပြတာပါဒါပေမဲ့ဖျားရှင်ကပေးတဲ့ခါမှာနှစ်ဆတိုးတယ်လို့ပြောတဲ့ခါမှာဝิญဉ်နှစ်ဆတိုးတဲ့ခါမှာကိုယ်ပဲလွတ်မြောက်တာမဟုတ်ဘူးသူများလည်းလွတ်မြောက်တော့အောင်ကိုကနေ release လုပ်ပေးနေမှာဖြစ်တယ်အာမင်ဆိုတော့ကျွန်တော်ဒီမှာနှစ်ဝิญဉ်တော်ကသူ့ရဲ့ standard ကိုပေါ့နော်သူကဟို the lord the spirit of the lord will lift up a standard against your enemy အဲ့ဒါကကျွန်တော်တို့ရန်တူကိုဖိတ်ခေါ်ကြရမလို့ကျွန်တော်ကကျွန်တော်စိတ်ထဲမှာဆုံးဖြတ်ထားမှာကဖျားရှင် standard နဲ့ပဲငါသွားမယ်လို့သင်ဆုံးဖြတ်ထားရင်ရန်တူရှိလို့ရှိမှတော့သင်သိမှာမဟုတ်ဘူး။ဟုတ်တယ်။ focus ကမှားနေရရန်တူပဲလိုက်ရှာ။ဒါလို့ဆိုတော့ရန်တူရောလာတော့မှာပဲ။ရန်တူကသင်မခေါ်လဲလာမှာပဲသင်မမျောလင်းနဲ့လာမှာပဲ။ဒါပေမဲ့အဲ့ဒါကိုမျောလင်းနေမဟုတ်ဘူး။အပေါ်ကိုကြည့်နေဖို့ဖျားဖြစ်တဲ့ရန်တူကရေလှမ်းခဲ့တော့ဆူနာမီတို့လာခဲ့အောင်မှာဖျားရှင်ရဲ့ဝิญဉ်တော်ဝิญဉ်တော်ကလည်းသူတို့လာတဲ့အရာအထက်မှာပဲရှိနေတယ်ဆိုတာကိုကျွန်တော်ဒီနေ့စသတိထားဖို့လိုတာဖြစ်ပါတယ်။အာမင်။ကျွန်တော် reset လုပ်အောင် reset လုပ် reset လုပ်တဲ့အခါမှာကျွန်တော်ကလွယ်တဲ့အရာတော့မဟုတ်မလုပ်ချင်တဲ့အရာတချို့ဒီထဲမှာရှိတဲ့ information ပျောက်သွားနိုင်တယ်။ computer တော့စကားနဲ့ပြောမှဆိုလို့ရှိရင်ကျွန်တော်ဒီလိုပဲတချို့အရာတွေကကျွန်တော်က make plan အရာတွေရှိတယ်။ကျွန်တော်ကကြမမေ့နိုင်ဆွဲလန်းတိတ်ကြီးကျန်တော့ဆွဲလန်းကြတော့မဆွဲလန်းနိုင်မဟုတ်တာဆွဲလန်းကြအရင်ဆွဲလန်းတင်းမှာအဲ့ဒါကြီးဟိုရိုက်ထုတ်ဖို့လိုတော့ဖြစ်တယ်ကျွန်တော်အဟိရှာမှာရောက်နေတော့ပေါ့နော်ဟိရှာ62ကိုသွားရအောင်ဟိရှာ62:17ပြိုရကားနေထွက်ခိုင်းထွက်ကြတဲ့လူများဖို့လမ်းကိုပြင်ပါတဲ့မြေတွေဖို့ပါတဲ့ကြောက်တွေဖယ်ရှင်းပါတဲ့လူများဖို့အလံကိုထူပါတဲ့ဆိုပြိုရကားဆိုအဲ့ဒီကနည်းနည်းဟောကြပြပြပါဘာလဲဟိုဆုလက်တရားဆုလက်တွေထားထားပါဦး30ပြိုရကားလို့ပြောတဲ့ခါမှာပေါ့နော်ကျွန်တော်တို့ပြိုရကားဆိုတာဟုတ်ကမူရီကားကနေပြီးတော့ဒီမှာရှိရလို့ကျွန်တော်မျှော်လင့်ထားတာတခုရှိတယ်။အဲ့ဒါအယောက်စီဒိုင်းကမြို့ထဲမှာရှိရလို့ကျွန်တော်မျှော်လင့်ထားတယ်။ဘုရားခင်ဒုတိယမွေးခြင်းခံထားပြီးတဲ့အခါမှာဘုရားခင်ရဲ့မြို့တော်ကမှနေတဲ့သူတွေလို့ကျွန်တော်မျှော်လင့်ထား။အဲ့ဒီဘုရားခင်ရဲ့အိမ်တော်ကိုအတင်းဘလို့သွားခဲ့လဲဆိုတာအခုကျွန်တော်မေးဖို့ဖြစ်ပါတယ်။ဘုရားခင်အိမ်တော်ကိုအတင်းဘယ်လမ်းကနေယူပြီးသွားခဲ့တာ။ကျင်းတော်လမ်းကသွားခဲ့တာလား?ကျေတော်လမ်းကသွားခဲ့တာ။ကျင်းတော်လမ်းကယူပြီးသွားခဲ့တာလေ။ဟုတ်တော့နော်။ဟုတ်မလား?ဟုတ်လားဖျားခင်သွားဖို့ကျင်းတော်လမ်းရွေးပြီးသွားခဲ့တာလေအဲ့ဒီရွေးချယ်ခြင်းကတစ်ခေါက်တည်းရွေးခဲ့လို့ပြီးခဲ့တာမဟုတ်နေတန်းရွေးချယ်မှာကဖျားခင်နဲ့ဆုံးအတူသွားပြီးဆုံးဖြတ်ခဲ့ဆုံးဖြတ်ပြီးသွားလာဖို့လိုတာဖြစ်တယ်မာလွန်ခဲ့တဲ့10နှစ်လောက်က2006မှာဆိုတော့ဖျားခင်ကိုရွေးချယ်ပြီးတဲ့အခါမှာသူအဆင်ပြေလို့တက်ရှင်သွားရင်အဆင်ပြေတဲ့ဘဝနဲ့ပဲအဆင်မပြေတဲ့ဘယ်လိုဖြစ်နေမှာကျွန်တော်မသိကျွန်တော်မခံမနိုင်ကျွန်တော်ဒီမှာရှိရလို့ရောက်စီတိုင်းကိုတခုအပေးချင်တာကကျင်းတော်လန်းလို့ပြောတဲ့ခါမှာဖခင်ကတဲ့ကိုရွေးစေခြင်းနဲ့လမ်းလဲဖြစ်တယ်။အဲ့ဒီလမ်းကိုရွေးချယ်မယ်ဆိုလို့ရှိရင်အသက်ရှင်ဖို့အာမခံတဲ့လမ်းတန်းလမ်းဖြစ်တယ်။ဟောကျွန်တော်ဒီမှာရှိတဲ့လူရောက်စီတိုင်းပေါ့နော်။ကျွန်တော်အဲ့ဒါကဘာလဲဆိုလို့ရှိရင်သောတော်ဦးအဲ့ဒီဟာကဝင်ဖို့ခက်တယ်လို့ပြောတယ်။လ
လူတိုင်းတွေ့ဝင်ခဲ့တဲ့လမ်းလေးဖြစ်တယ်ဒါပေမဲ့ဖျားကြီးကကိုယ်ထားတာတော့မဟုတ်ကျွန်တော်တို့ရွေးချယ်ဖို့ချပေးထားတယ်အားလုံးလုံးတဲ့အတိုင်းလိုက်လို့ရင်အားလုံးဖြစ်တဲ့အတိုင်းဖြစ်သွားပြီးတော့သူများလိုပဲပျက်စီးသွားရင်ဘ누구မှပျက်စီးတယ်ဆိုရင်ကိုယ့်ပြည့်နဲ့ကိုယ်ဖြစ်တယ်ဖျားခင်ကအဲ့လိုမျိုးဖြစ်စေချင်ဒါဖျားကြီးကကြိုတင်ပြောတယ်ကောင်းတာနဲ့မကောင်းဘူးပြောလို့ရှိရင်လည်းကောင်းတာရွေးပါလို့ပြောတယ်အသက်လမ်းနဲ့အသက်နဲ့ချိန်ချင်းဆိုလည်းအသက်ကိုရွေးဖို့ပြောတယ်ကျင်းသောလမ်းကိုသွားဖို့လည်းဒီမှာအဖြေပါပေးထားတယ်ဘာကြောင့်ဆိုအသက်ရမယ့်အရာလည်းဖြစ်တယ်အဲ့ကျွန်တော်အဲ့ဆိုတော့ကျွန်တော်ဒီမှာရှိတဲ့သူရောက်စီတိုင်းပေါ့နော်ကျွန်တော်တို့ရွေးရလို့ပြောတဲ့ခါမှာသူများရွေးတယ်လို့မျိုးလိုက်ရွေးတာပေါ့ချို့ဒီမှာရှိတယ်ကျော်ဒီမှာရှိမရှိတော့ကျွန်တော်မသိဘူးကျွန်တော်တွေ့ဘူးတဲ့သူတွေထဲမှာအားလုံး nest ကောင်းလို့ဆိုအားလုံး nest တော့ဖတ်ကြတယ်တင့်ကိုဖတ်ကြရင် nest ခေါ်လားမခေါ်လားကျွန်တော်မသိဘူးအဲ့လိုပြောအန်တီချို့ကျွန်တော်ပြောတာပေါ့ဟိုမောကျွန်တော်ပြောရင်ကျွန်တော်ပြောပြဒီမှာရှိတဲ့သူတွေအားလုံးကောင်းလို့လိုက်ကောင်းဖို့အချိန်မဟုတ်ဖတ်ကြရင်တင့်ကိုဘာခိုင်းလဲဆိုတော့သိပြီးတော့အချိန်ဖြစ်တယ်အဲ့လိုပြောရင်ကျွန်တော်ဒီအိမ်မှာလည်းဒီဖျားရှင်ပြောတာ specifically ဒီမှာဆရာကြီးပြောပေးထားတယ်။ဆရာကြီးက specifically သူတို့ဟိုဖျားရှင်ဖော်ပြရရ accountable ပေါ်ရခါတိုင်းကျွန်တော်အားလုံးကဝိုင်းပြီးလုပ်ဖို့ပဲလိုတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့ဖျားရှင်ကရှိတယ်အားလုံးလို့ပြောရမှာဟိုလူဒီလူလှုပ်လို့လိုက်လို့တွေဟာလဲကြောင်းမလို့ချင်းဟိုဘက်ကြောင်းမှာဒီလိုလှုပ်နေဒီဘက်ကြောင်းမှာဒီလိုလှုပ်နေရန်ကုန်မှာကြောင်းဒီလိုလှုပ်ကြရန်ကုန်မှာဘယ်လိုပဲလှုပ်လို့ဒီခက်မှာဟိုလူကဒီလိုလှုပ်လို့ဒီခက်မှာဒီကြောင်းကဒီလိုလှုပ်လို့ဖခင်ကကျွန်တော်တို့ကိုဘာလှုပ်စေချင်လဲဆိုတာကိုသိပြီးတော့လှုပ်တာပဲကျွန်တော်ဖြစ်ချင်တာအာမင်ဟုတ်တော့ကျွန်တော်ကသူများနဲ့နှိုင်းရှင်ပြီးလှုပ်ရအောင်ကျွန်တော်တန်ဖို့ကျွန်တော်မသိတာမဟုတ်ကျွန်တော်လူတွေဒီမှာရှိတဲ့လူကျွန်တော်အယောက်စီတော့တတိထပ်ပေးကြပါတယ်ဘဒူးကနဲ့အမမနိုင်ရှင်ပါတယ်တင်းသူများနဲ့စပြီးနိုင်ရှင်ပြီဆိုလို့ရှိရင်တင်းကိုတင်းဖျားပေးထားတဲ့တန်ဖိုးကိုရှော့ချလိုက်တာဖြစ်တယ်တင်းက discount နဲ့ရောင်းတဲ့ဆိုင်ကကုန်ပစ္စည်းမဟုတ်အမြင့်ဆုံးတော့ဖျားရှင်ရဲ့အရှိမနေတဲ့အမြင့်ဆုံးတော့ဖျားရဲ့တာသမီဖြစ်တယ်ကိုယ်တံမိုးကိုတီးဖို့လိုဖြစ်တယ်ကိုယ်တံမိုးကိုတင်းဒီဘက်နဲ့ဘရောမနိုင်မရှင်တော့အဲ့ဒါဆိုရင်ဂျေဝင်စရာတောင်းမရှိတော့ဘူးဟောဂျေရှောက်ဝင်သူများတခုရပေးပါလေငါဖျားရှင်သူကြောက်တော့ပေးတယ်ကိုယ်ကြောက်ဘာလို့မပေးတာရှင်ဖို့မဟုတ်ရှင်ဖို့မဟုတ်အာမင်အဲ့လိုပြောရင်ကို့မှာကို့နာမှာရှိတဲ့လူတွေကိုလည်းရှင်ဖို့မဟုတ်အစိုးဆုံးကတော့ကို့ခင်မွန်းကိုသူများခင်မွန်းနဲ့ရှင်စဉ်းစားကြည့်လေဟိုယောက်ျားကဒီလိုဖြစ်နေပြီနင်ကဘာဖြစ်နေလဲနင်အဲ့ယောက်ျားနေသွားယူမလို့လားတော့ပြောပြယောက်ျားရဲ့ဒီလိုပဲဟိုမသိလားဟိုတယောက်ရဲ့အမျိုးသမီးကဘလိုအဲ့ဒါနေနဲ့လည်းမဆိုင်နေပိုင်နဲ့ပစီကဒီဘေးနားမှာတဘောပြောပြတာပါဆိုတော့လိုင်းမကျော်ဘူးပြောပြတာဘလိုစဉ်းစားမသိတခါကျရင်ကလေးလည်းဒီလိုပဲဟိုမသိလားနေနဲ့အသက်ရွယ်ဟိုမသိလားပတ်စံရှာနေပြီဒီဘာလုံးလဲအိမ်မှာထိုင်စားလို့ရှိတယ်ဒါနဲ့စိတ်ဖြစ်မော်နော်ဥပမာလေးပြောပြတာပါဒါပြောနေတော့နှိုင်းရှင်ခြင်းကကိုယ်သားသမီးရဲ့တန်ဖိုးကြဆင်းစေတယ်နိုင်ရှင်ကြီးကကိုကိုသူများနိုင်ရှင်ကိုတန်ဖိုးကြာဆင်းစေတယ်ကျွန်တော်နိုင်ရှင်လို့ရတခုပဲရှိတယ်သခင်ယေရှုခရစ်တော်ဖြစ်တယ်အဲ့ဒါ standard ဖြစ်တယ်ကျွန်တော် reset လုပ်အောင် standard ကတပါးလဲဆိုရှင်ဘယ်သူမှဘယ်တော့အခါကာမမှကျွန်တော်တို့နဲ့သူများနဲ့မနိုင်ရှင်မိပါစေနဲ့အဲ့ဒီအရမ်းလုတ်တက်တဲ့သူတွေရှိလို့လည်းဖြစ်နိုင်တယ်ဒီစကားပြောလာတာခိုင်ကိုကကိုသူများနဲ့နိုင်ရှင်ပြီးတော့ပြောတာဟိုကောပြောလို့လို့ပြောလို့ဟိုပြောတာမဟုတ်အဓိကကိုကကိုကျွန်တော်ပြောနေတာဖြစ်တယ်ကိုကကိုမနိုင်ရှင်တော့ဆိုရင်ကိုလည်းသူများမနိုင်ရှင်တော့ဘာလို့ပြင်ရမှာကိုဖြစ်တယ်အေးမ။အတော့ကျွန်တော်ဒီနေ့မှာအားလုံး reset ခုစပထမ reset က compare လုပ်တဲ့အရာကတခုပဲရှိတယ်။ဘုရားခင်နဲ့ပဲကျွန်တော်တို့ compare လုပ်အောင်မဖြစ်တယ်။အေးမ။ဒါကြောင့်ကျွန်တော်တို့ပုံတူတွင်းထားတာကဘုရားခင်ပုံတတန်တဲ့အတူဖန်ဆင်းထားတာဖြစ်တယ်။အဲ့တော့ကျွန်တော်ကဘုရားခင်ပုံတတန်နဲ့ပဲတူတော်ဖြစ်တယ်။ကျွန်တော်ကနောက်တော့လည်းတော့တူလို့မရအောင်။ဟိုတယောက်ကဘယ်လိုစကားပြောကောင်းတာ။ဘုရားရှင်ဆူတောင်းလို့ရတယ်။ကျန်တော့ကျွန်တော်ဖတ်ကြည့်ရခါမှာဘုရားရှင်ကျွန်တော်ဒီလိုပဲပြေးကျွန်တော်တစ်ခေါက်တကယ်ဖြစ်ဘူးလေ။ကျွန်တော်ဘုရားရှင်ပြောတာဒီလူစကားပြောတော်ကောင်းတယ်ပေါ့နော်။တော့နိုင်မရှင်လားအဲ့ကိတာကျွန်တော်သိတယ်။ဖျားရှင်ကျွန်တော်ဆွတောင်းတယ်။ဖျားရှင်ဒီလူစကားကိုအရင်ကောင်း။ကျွန်တော်သူစကားပြောကောင်းချက်။ကလောက်ပဲဆွတောင်းပြီးတော့ခေရှား90ရောက်တဲ့ခါမှာလူပဲပြောတာပဲ။လူတဲ့နှုတ်တိတုံပေးမနေ့တိုင်းနေကို노ပြီးတော့နေကိုကြားစေဖို့။ကြားဘူးလားမသိပါဘူး။အဲ့လိုမှကြည့်နေကြ။ခေရှား90။ကျွန်တော်ခဏကျွန်တော်ပြောပါလေဒီမှာလဲ။အဲ့တော့ပထမဆုံးကြားဘူးတဲ့ပုံစံနေဖြစ်ဖြစ်
54မှာဒီပြောတယ်ငါဒီပင်မန်းတော့သူကိုမောက်စာခြင်းငါစကားပြောတတ်မိကြအောင်အရှင်ထောက်ရဖျားကြီးလူတဲ့နှုတ်တတိကိုငေါ့ပေးတယ်အဲ့လောက်ဆိုလို့ရှင်ဖျားပင်ယူတတ်ဖို့လဲလို့အာမင်ဆောကျွန်တော်ဒီမှာရှိတဲ့လူတွေတိတ်အားနာတဲ့အကျင့်တွေဟောတော့လူကဗမာပြည်လာတဲ့ဇယိုက်ကိုဒီနေ့ reset လုပ်ရန်အားနာဘလော့ဒီဘာဖြစ်လဲဆိုတော့နေတိတ်တော်တယ်နော်ဆိုရင် thank you မပြောတတ်ဘူးမဟုတ်ပါဘာအားနာလာပါနေဘာဖြစ်လာတာမဟုတ်ပါဘာမဟုတ်တာသူများနေ့ကိုချီးမွမ်းရင်ကရှင်ကျေးဇူးတော်ချီးမွမ်းဖြစ်တယ်အာမင်ဆောကျွန်တော်ဒီမှာ reset လုပ်မယ်ရတယ်နောက်တစ်ခုဘာလဲဆိုလို့ရှင်တင့်ကိုသူများကချီးမွမ်းလို့ရှင် volleyball ပြင်ပုတ်တက်ဖို့လိုတယ်မဟုတ်ပါဘူးဆိုတာဘုရားရှင်သူများတော်တင့်ကိုတွေ့လို့ချီးမွမ်းနေပြီတိတ်တော်တယ်လို့ပြောရင်အဲ့ရ20လောက်တော်ဘုရားရှင်ဆက်ဆူတောင်းဖို့လိုတာဖြစ်တယ်အာမင်မဟုတ်ပါဘူးဆိုတာဒီဘုရားကိုစောကားလို့ဖြစ်သွားနိုင်တယ်ကိုကိုစကေးကိုချင်းကိုတည်တယ်တော့မတော်နဲ့ဒါပေမဲ့အဲ့လိုတော်အောင်လုပ်ပေးရဖရာကိုနဲ့တူရှိနေတာအဲ့ဒါကိုမြင်အောင်ဘုရားသူ့ကိုမျက်စိဖွင့်ပေးထားတာဖြစ်တယ်အဲ့တော့ဂျေဇူးတင်တယ်ပြောပြီးဘုရားရှင်ကိုဂျေဇူးတော်ချီးမွမ်းတတ်ဖို့တင့်ကိုဘုရားရှင်ကောင်းကြီးပေးပါစေအာမင် reset number 2တင့်ကိုချီးမွမ်းရင်ဘုရားရှင်ကိုဗောလီဘောကောင်းပို့တတ်ပါစေအာမင်ဟုတ်ပါဘူးဆိုတာကတင်မာတယ်။တင်းကိုသူများတော်သူ့ကိုချီးမွမ်းနေပြီ။ဘာလို့လဲသူများဒီတစ်ခေတ်မှာပတ်ဆိုင်ပြီးချီးမွမ်းခိုင်းมาရတာเนาะ။ဟုတ်တယ်။တိတ်တော်ရင်လို့ပြောဖို့อ่ะရက်ခတ်တယ်။အထူးမြေကိုဝါကာရီယန်ကိုတိတ်တော်လို့ပြောရင်ကျေးဇူးတော်ပြန်ချီးမွမ်း။ညာ။ဟုတ်တယ်။ဒီမှာသူများလူရှိသူရှိမှာနေတိတ်တော်ရင်လို့ပြောဖို့ဆိုတာကပတ်ဆိုင်ပြီးအောင်မပြောတဲ့စကား။အဲကြောင့်ပြောရဆိုရင်ကျေးဇူးတော်ချီးမွမ်းပါ။အာမင်။ပြောရှင်လေကိုသားသမီးတို့ used to ပြောင်းလေပြောထားအောင်။ညာတိတ်တော်ရဲ့သားဖြစ်ကျွန်တော်ပေါ်မှာကျွန်တော်အမှန်တိုင်းပြောတာကျွန်တော်ဘာကြောင့်ကြွားကြွားပြောတယ်လဲကြွားပြောတယ်ပေါ့နော်မတတ်နိုင်တော်ခါမရမခံဘူးတော်ပြီတော့လည်းခါမမကန်ဘူးလုံးကန်တာဖြောင်းဖြောင်းနှစ်ခေါက်ပဲကြွားမျိုးဟုတ်တယ်ဒါအဲ့တစ်ခေါက်ထဲမှာကျမ်းမြုံရိုက်တာအဲ့ဘာစမ်းနေမပြောပြီးတော့ကျွန်တော်ဆုံးပါခဲ့အဲ့တော့ဘာပြောဆိုမျိုးလုံးကြီးလိုက်လန့်တယ်လန့်တာမဟုတ်လေကြီးလိုက်တယ်ဆိုသူတိပြီဘယ်လောက်ဆိုရင်တိပြီခေါက်ဖတ်လို့ရတာအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဒီမှာဆရာဟိုဂျန်ဆန်ဖရန်ကင်တစ်ခေါက်ပြောဘူးလေဂျန်ဆန်ဖရန်ကင်မှာသားမိငန်းရောက်ရှေ့။ဟောရှေ့တော့အစင်းနဲ့အရင်ဖြစ်စေချင်တယ်။ဖျားကြောင့်တော့ရမယ်ဆိုရှင်တော့ဟိုတယောက်မပြီးသေးဘူးလားဒီတယောက်မပြီးသေးဘူးလားဟိုတယောက်မပြီးသေးဘူးလားတော့ပြောတတ်တဲ့သဘောရှိရထင်တယ်။ပြောတတ်တော့ဘာပဲဆိုတော့တူကလေး၃ယောက်၅ယောက်ရှိတယ်။သူရဲအားကြတဲ့ဆရာတယောက်ရှိတယ်။အဲ့ဆရာတော်နဲ့ကျွန်တော်မိသွားတယ်။အဲ့ဆရာကြတော့တော့ပေါင်းမယ်ဆိုလို့ပြောလိုက်ပြောတော့မပြောဘူးထင်ပါတယ်။တော့ဆိုတော့တူကလေးအားလုံးကဘဲမှာဘဲထိတာဘဲမှာလားဘဲရှေ့သွားရင်တော့ကလေးတွတ်တွတ်လိုက်တယ်လို့ပဲသိဘူးလေနော်အလုံးဘဲတော့တွေ့ဘူးလားမသိပါဘူးအေးသိဘူးပါအဲ့လိုတွားတယ်လို့ပဲတွားတာကိုတွားရဲတဘောကြတော့အဲ့လိုမျိုးဖြစ်စေချင်တာဒါပေမဲ့ तू ဟာဖြစ်နေတာတွားပေါ့ तू အပေါ့ပေါ့ရောက်နေပြီဟိုတရားဟိုတရားဟိုတရားနေမဲခေါ်နေအဲ့မှာ तू တစ်ခေါက် तू ဘာဖြစ်သွားလဲဆိုတော့ तू သားတယောက်လား तू သမီးလားမသိတော့တာကြားလိုက်အဖေငါနာမည်ခေါ်တာနှစ်ကြိမ်ပဲရှိသေးတယ်။သူကသုံးကြိမ်ခေါ်တော့မှငါတို့ဆင်းတာ။အဲ့ဒီပြဿနာမရှိ။ဟောတဲ့အော်လေးအော်လေးအော်လေးအော်ထားရှိခါကြတော့သားသမီးကနားယင်းသွားတာ။နားယင်းသွားပြီးတော့ဘဲမကြီးလို့ဘဲဒီနောက်ကိုခလေးတို့လိုက်ဖို့နေတာတာမနေခေါ်မှလိုက်တဲ့ဆင်းရောက်သွား။ကျွန်တော်ဒါကြောင့်ပြစ်တောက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 ်နဲ့ကိုသားသမီးပြောတဲ့ဟာကလည်းရီဆက်လုပ်ဖို့လို။ဟောဘောဒီနေ့ပေါ့နော်နင့်ကိုဒီလိုလောက်တက်လို့ငါ့ကိုပြောလားဆိုရင်တော့နင့်ကိုပြောတယ်ပဲပြောမှာပဲဟောမိုက်ကင်ထားပြီဆိုတော့ဟုတ်တယ်ဘာလို့ကျွန်တော်တို့ဖြစ်ချင်တဲ့အရာကိုခလေးတွေပြောလို့ရပပတာမျိုးကြိုက်တယ်မမတာမမတယ်လေမမိုးတာမျိုးကြိုက်တယ်မမတာမျိုးကြိုက်တယ်တို့ပြထားလို့ရကျွန်တော်ဒီမှာဒီလိုပဲအတင်းတော်မှာခါကြရင်ကျွန်တော်တို့ပေါ့နော်ဒီမှာရှိရဲ့ခါကြရင်ကျွန်တော်တို့လူကြီးတွေကကျွန်တော်တို့ဖြစ်ချင်တဲ့အရာကိုဟောတူတူလောက်သွားကြတယ်များတယ်မလားအကျွန်တော်ပါလာဘူးဆိုတာဟာဘာလို့လုပ်နေမလဲမသိတာလည်းဖြစ်နေတယ်။ကျွန်တော်တို့ခါကြကျွန်တော်တို့အားနေကြတယ်လည်းပါ။ဆိုတော့ကျွန်တော်ဒီမှာ communication ကကျွန်တော်ပေးလည်းပြန်လည်းလို့ကျွန်တော်ဒီမှာ share လို့ရောက်စင်မိသားစုမှာမိဘနဲ့သားမိ communication ပြန်ပြီးတော့လုပ်ရမယ့်အချိန်ရောက်တယ်လို့ဒီမှာ share တဲ့သူတွေကအလွှာတန်းစားပါတော့။အလွှာလို့ပြောတဲ့အခါမှာကျွန်တော်တို့ဟို category ရှောက်ခွဲနေအောင်ပေါ့။ကျွန်တော်ရှိတယ်ခါကြရင်ဟိုရှိတယ်ဘာလို့တော့ကျွန်တော်ဆရာကိုလည်းသူများကြီးလာပြောဘူးတာရှိတယ်။ဆရာကလူတစ်နဲ့ပို့အစဉ်ပြေလူဟောင်းနဲ့အစဉ်မပြေလာပြောတာရှိတယ်။ဒီဆရာမလူဟောင်းနေလူတွေခွဲတာတခါမှမရှိသူနဲ့လာစကားပြောထိုင်ပြီးစကားပြောနှစ်နိုင်ကြီးမပြန်လဲသူထိုင်ပြီးပြောသူငိုက်နေမယ်အဲ့လောက်ဒီစကားပြောပြတဲ့ဆရာဖြစ်တယ်အဲ့တော့သူ့ကိုလူတစ်လူဟောင်းနေခွဲရပါပြောသူလက်ခံစားမှာပဲသူလူသားပဲသူအသေးသားနဲ့တိဆောက်ထားတာခဏပြောသူလည်းကြားလဲသူလိုပြောမလဲဟိုမကောင်းဘူးပေါ့နော်ဘာလို့
ပြီးရင်ဆက်မှာလဲဇနီးရှိတယ်ကလေးနှစ်ယောက်ရှိတယ်ဆိုတော့တကယ်ပြီးခဲ့တဲ့ပတ်မှာကျွန်တော်တကယ်ကျွန်တော်အရင်တောင်းပန်ခြင်းလူနှစ်ယောက်ရှိတယ်အဆရာရဲ့သမီးနှစ်ယောက်ဖြစ်တာကျွန်တော်တွေသူ့ဒီမှာရှိတယ်တကယ်ပြောတော့ I'm very serious ဆရာရဲ့ဆရာကတော်ဆီကနေအချိန်လေးဘာမလို့ကလေးနှစ်ယောက်သူတို့တူတူနေရမယ့်အချိန်မှာကျွန်တော်တို့ကဒီဆရာကိုနှားမှာကျွန်တော်သွားနေပြီးတော့သူ့မြေတားတွေကိုဆွဲဆုပ်ဟိုခံစားလိုက်သူတို့ဖြစ်သွားပြီးတော့ဖြစ်တယ်လို့မျိုးကျွန်တော်အရင်ခံစားရတယ်ပြီးခဲ့နှစ်ပတ်မှာကျွန်တော်ခါခွင့်ရလည်းမသိနေဘူးတွေ့ရင်တော့ကျွန်တော်တို့တောင်းပန်မှုရှိတယ်ခုလည်းလူရှိတဲ့အချိန်မှာကျွန်တော်ခုပြောထားတာဖြစ်တယ်ဘာကြောင့်လဲဆိုတော့သူတို့ဟုတ်တယ်ဒီဆရာဒီအဖေနဲ့အမေကနေပြောသားမီးကိုပြင်ရမယ်မြေတားကိုအချိန်ပေါ့နော်ချက်တမ်းမို့ကြည့်တယ်အဲ့ကာလကြော်သားကြီးသူအသက်20မှတိုင်ငယ်မှာကျွန်တော်ဆရာနဲ့စာရွေးအချိန်မှာ grade 16နဲ့ high school မှာပဲရှိတယ်သူဖေသူကောင်းနေလို့ရတယ်။ဒါကြောင့်ဆရာနာမနေကျွန်တော်ဒီမှာအဲကျွန်တော်အဲ့တော့ကြောက်ကြောက်တောင်းတော့တခြားအများကြီးရှိတယ်။နာမနေနောက်လုံးမဆူတောင်းကလေးရထဲမှာအိတ်ရမယ်အချိန်လေးဖြစ်တယ်။ဒါပေမဲ့ကျွန်တော်အရှင်းမှာကျွန်တော်အာပါကျွန်တော်ကဆူတောင်းတော့တော့ခါမှမဆူတောင်းတော့အဲ့ဒါလေဘယ်လိုလဲမသိကျွန်တော်အာဆိုတော့ကျွန်တော်ကြည့်လိုက်တယ်ဟိုတော့အရင်ကအဲ့တော့တကယ်အခုမှတကယ်ပြန်ပြီးပြန်မြင်လာတာပါ Grace တဲ့တကယ်ဘာမှမပြောပါဘူးသူလည်းတော့သူကာပါလုတ်သွားတယ်ကာကာဆိုတော့အိမ်ကတသားတကားပဲအတန်ဝင်တာပေါ့တန်နေရတော့အမလည်းတောင်းအမလည်းလွတ်နေနေရရှိတော့ overy car ကအခုကြော်တကယ်ပြန်စဉ်းစားကြရင်ကျွန်တော် I we need we own apology to them တကယ်လို့ရ I feel so sorry for ဘာလို့သူတို့တကယ်တိဆောက်မယ့်အရာကကျွန်တော်တို့ကြောင့်မတိဆောက်လိုက်ရတဲ့အရာရှိတယ်အဲ့လိုပြောဒီရဒီတွေတခါကျရင်နားလေကျမနားလေတူတူပါရှိရမိပါရဒီလိုပဲကိုယ့်ကလေးအိမ်မှာရှိနေတဲ့ Yeah this is the best time this is the best time this is the best time I actually ကျွန်တော်တကယ်ကျောက်တောင်းမနာတဲ့ဆိုင်ကျွန်တော်ခရင်းရောက်တကယ်တောင်းမချင်တာ။အဲကျွန်တော်ညီမကြီးလည်းဖြစ်တယ်။ Grace and Anne ။ခါတချို့လူလာမေးတယ်သူတို့ဘယ်ရောက်နေလဲ။ကျွန်တော်မောင်းထုတ်ထားလို့ဖြစ်နေတာတကယ်က။ Seriously ။အတင်းသူ့အတင်းတိုင်းမောင်းထုတ်ထားလို့ဖြစ်နေတာ။သူတို့ပြောင်းရောက်လာရင်လည်းဘာတွေပြောကြလဲ။ကျွန်တော်ဒါကြောင့်ကျွန်တော်တို့တခုရှိတယ်။မာဘယ်တော့လည်းမသိပါဘူးဖြစ်။ Oh the seriously ဒါကြောင့်တကယ် I have it again seriously ။ Okay.ဒါတကယ်ချုပ်တိချင်မှတိမယ်ဒီမှာဘာလို့ဒီမှာရှိတာအဟောင်းနဲ့အစ်တစ်တွေထက်ခွဲတာတော့မဟုတ်ဒါပေမဲ့အဲ့ကာလမှာတကယ်ဖြစ်တဲ့အရာကတကယ်အဲ့လိုမျိုးဖြစ်နေတာဆရာနာမှာဝိုင်းနေတာကသူ့ကလေးတွေအဝိုင်းလို့မရအောင်တခြားတွေလာဝိုင်းနေတာဒါကြောင့်မှရှိရတယ်ကိုဆရာတွေတိတ်ဘန်းတော့မဖြစ်ဘူးလို့ဘယ်လိုမှအခုလည်းဒီမှာထားပါတော့အခုဆရာမဆရာကဆရာကတော်ရှိသေးတယ်ဆရာကတော်နဲ့အနေအချင်းယူရမယ့်အချင်းလည်းရှိတယ်အဲကြောင့်ကျွန်တော်တို့နည်းနည်းနားလိုက်ပေးဖို့လိုတယ် channel တွေအဲ့လိုပြောလို့မသွားလို့ကြောက်ပြောဆရာကြောက်ဆရာဘာကြောက်ပြောပြနေမှာဒါပေမဲ့ have to understand ဆရာအခုအရင်ပြီးစီတယ်အခုတနင်္လာတရက်ပဲလွတ်တော့တယ်အဲ့တော့ဘယ်သူမှသွားမထီးဘူးကြောက်ကိုယ်က request လုပ်ပြစေတနင်္လာတရက်ပဲကျန်တော့နော်ရှိအောင်အဲ့တော့ book သွားပြီလားမသိရှိလေဒါတော့သူတို့ couple time ပေါ့နော်ဒါကြောင့်ကျွန်တော်တို့ချိုးလေဒီမှာရှိရင်မတော်စတင်းဖျားချင်းနှိုးတော့ခင်သူတို့ date တွေပဲလွတ်ပေးဖို့ရန်အခုလည်းကြောက် request လုပ်ပါအကြံကကြောင်းမကြံကကြောင်းလည်းလို့ဟိုဖြစ်ပါပါအေးချီတဲ့အရာလည်းဖြစ်ပါတော့စကားပြောတော့ပေါ့နော်ဟုတ်ကျွန်တော်ဒီမှာ communication တာသမီးနဲ့စကားမပြောရအရင်ပြောရလို့ကောင်းတဲ့ပြောလို့ရတဲ့အချိန်မှာစကားပြောဖို့လိုတာဖြစ်တယ်တချို့ကစီစဉ်ရှိတယ်ချင်းနေကြမှာစကားမပြောရင်20ကျော်သွားလို့ရှိရင်ကိုယ့်အိမ်မှာကိုယ့်နဲ့စကားပြောဖို့နဲ့လှမ်းသွားဘယ်လိုပြောလှမ်းသွားတယ်တော့ကျွန်တော်မသိဘူးအဲ့မဲ့လမ်းတော့လမ်းတော့ဒါပြန်စိမ့်လို့ဖြစ်နေရတာရှိလဲဒီမှာတော့ရောက်စီတိုင်းကျွန်တော်စင်ကျင်နေတဲ့အရာတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီမှာရှိတဲ့ရောက်စီတိုင်းရောက်စီတိုင်းအမေမိဘများနဲ့ပေါ့နော်မိဘနဲ့မိဘတော့ဖေရောမင်းနဲ့စကားမပြောကြရင်ပြန်ပြီးတော့ communication တော်တူလိုပဲကျွန်တော်အတင်းစွာဆရာတွေဟိုဘာတွေကိုကျွန်တော် request လုပ်တဲ့ကျွန်တော်တို့ပြောရရှိတဲ့အရာတွေပေါ့နော်ကျွန်တော်လည်း fellowship အရေးကြီးတော့အမ fellowship အရေးကြီးလားကျောင်းလည်းဖြာဆရာနဲ့ fellowship လုပ်တဲ့ခါမှာသူဖြစ်ချင်တဲ့အရာပို့တိလာတယ်။ပို့တိခါကျွန်တော်လည်းဝိုင်းလို့ပြလို့ရတယ်ပို့လို့ပြီးတော့လုပ်ပြလို့ရတယ်ရတယ်ဖြစ်တယ်။ဘာလို့ဒီလာမယ့်အရာမှာဒါလို့လေ out of communication ဖြစ်တဲ့ခါမှာဘာဖြစ်လဲ misunderstanding ဖြစ်လာ misunderstanding ဖြစ်လာလို့ရှင် departure ပဲဖြစ်သွားတာဖြစ်တာ။ဝဲချင်းကွာချင်းဟချင်းကစကားမပြော fellowship လာနဲလာဖြစ်လာတဲ့အရာဖြစ်တာ။ဒါကြောင့်ကျွန်တော်တို့ကဘာလို့လဲဆိုလို့ရှင် communication system ကိုကျွန်တော်တကယ် specially ကျွန်တော် rebuild ပြန်လုပ်ပြီး reset ပြန်လုပ်မှအချိန်ဖြစ်တာ။အာမင်။အရင်တော့မပြောခဲ့တာပဲထားလိုက်အဲကျွန်တော် communicate မလုပ်ခဲ့။အဲကျွန်တော်ချို့ရတယ်ကျွန်တော်ကောက်ကလုတ်သွားတယ်အများကြီးရှေ့။ကျွန်တော်ဟိုဘယ်လိုလဲချို့လုတ်ချင်လားလုတ်ကျွန်တော်ရဲ့ဟိုကကျွန်တော်လည်းပြင်ရမယ့်အရာတွေရှိပါတယ်။ချို့ရတယ်ကကျွန်တော်ဒီမှာရှိတဲ့အလူတော်တော်များများကျွန်တော်
ဟိုကျွန်တော်နေအသက်ကြီးတဲ့ဘိုင်းရောက်နေတာတော့ကျွန်တော်မသိဖွားရင်နေလို့လားမသိဟိုပြောမယ်ဆိုရင်မ train နဲ့ဟိုပြောမလဲဟိုလုတ်ဖို့အတွက် request မလုတ်ဘဲနဲ့ကော့ကိုပြောမလဲလုတ်လိုက်တဲ့အရာတွေအများကြီးရှိရတာတွေဖြစ်တယ်ဆိုတော့ဘာဖြစ်လဲဆိုလို့ရှိရင်နောက်ဟာတွေသိမသိတော့ရတယ်ဖြစ်ကောင်းဖြစ်သွားနိုင်တယ်။အဲကျွန်တော်တို့ communication ကိုပြန်ပြီးတော့ rebuild လုပ်ပြီးတော့ကျွန်တော်ပြန်လုပ်ပွင့်ရတယ်အချိန်လေးရောက်ပြီဖြစ်ပါတယ်။ဟုတ်ရှေ့လျှောက်ကလူတရားမဟုတ်တော့ရှေ့လျှောက်လူတရားမဟုတ်တော့ Cherokee အခုတော့ကြီးရှင် Cherokee အခုကျင်းတော့ကြီးတာဒါအဲ့လိုပြောတော့ apply the button ဟိုတော့ပြီးတော့ follow မဟုတ်။နောက်ပိုင်းကျရင်ကျွန်တော်ဒီမှာအခုက family လောက်ပဲရှိတယ် family လို့ဖြစ်နေရလေ2000ဖြစ်တဲ့ခါကျလို့ရှိရင်အဲ့လို family လို့သူဆက်ဆံလို့ရချင်ပါကြမှာအဲ့ကျတော့သူအဲ့လောက်အချိန်လိုက်ပြင်သူလည်းသူအများကြီးပို့အချိန်ရှိမှာမဟုတ်တော့24နိုင်မဟုတ်48နိုင်လောက်တောင်းရမယ်ဒီဆရာနှစ်ယောက်ဟိုဆရာ David လည်းအဲ့လိုခုရှိတဲ့လူတော်လိုက်ပုတ်ပေးနေရလို့ပုံစံမျိုးတော့သူအယောက်2000လိုက်ဖို့ပြန်သူအဲ့ရမှာမဟုတ်ဆိုတော့ကျွန်တော်တို့ဘာလုပ်ဖို့လဲဆိုရင်ဆရာလည်းပြောပါတယ် home set မှာ leader တွေရှိနိုင်မယ်ဒါမှမဟုတ်ရှေ့အယောက်စီတောင် expect လုပ်ထားတာက home set leader တွေဖြစ်ဖို့ဖြစ်တယ်အဲ့ကြောင့်ကောက် study လုပ်ကြပါဒါကြောင့်ကျွန်တော်လုပ်ရမယ့်ဟာကဘာလို့ဆိုရင် communication system build လုပ်ဖို့ဖြစ်တယ်မယ်တော့ဆရာနေပြီးတော့သူ home study ဓာတ်နဲ့သူစကား home study ဓာတ်သူအဲ့ segregation ပေါ့နော်တဖြည်းဖြည်းနောက်ပိုင်းကျရင်ဖြစ်လာမှအရာဖြစ်တယ်ဒါကြောင့်အခုလည်းကြိုးပြီးတော့စပြီး shutdown ပေးဖို့ဒါကကျွန်တော် request ထုတ်တာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ကြီးလာမယ့်အရာကကြီးလာမှာဖြစ်တယ်ဒါဖျက်ချင်လောက်မှာပဲသူလုတ်သွားတဲ့ခါကျရင်ကိုမပါလို့ရှိရင်ကိုက home set leader ဖြစ်ဖို့ဖြစ်မဲ့အစားကျွန်တော်ကကြံခဲ့မှာကိုကျွန်တော်စိုးရင်တာဖြစ်တယ်အာမင်ဘာကြောင့်ဖျက်ချင်တင်းကိုခေါ်ထားရရာရှိတယ် specifically ခေါ်ထားရရာဖြစ်တယ်ဒါကြောင့်အဲ့ဒါကိုမပါဘဲနဲ့ကျွန်တော်တို့ဘာဖြစ်လဲဆိုတော့မလုတ်မပြင်ဆင်ရင်တင်းကြံခဲ့မှာဖြစ်တယ်ဒီလိုမလာလို့ရှိရင်တော့ခင်းနောက်ကျသွားသလိုပဲကျွန်တော်ကကိုယ်ပြင်ဆင်ပြီးတော့စက်ကတ်ထားဖို့လိုတာဖြစ်တယ်အာမင်ဟောဖျားရှင် next move ထဲမှာလှိုင်းလာတော့မှဘူပေါင်းသွားကောက်ဟိုလေးသွားမဟုတ်လို့မရအောင်ကျွန်တော်ကလှိုင်းပေါ်မှာရှိတယ်လို့ခုနကပြောတယ်ဝဉ္ဉင်တော်နဲ့အတူသွားလာတဲ့ခါကျတော့ရှင်လှိုင်းမြင့်လာတဲ့ဘုံဆိုရင်ကျွန်တော်ကလေးဟောအဲ့လိုလေးသွားဖို့ဖြစ်တယ်ဟောရေလှိုင်းလာပြီးမွန်းသွားမှာပဲမဟုတ်လှိုင်းလာလို့ရှိရင်လည်းလှိုင်းပေါ်မှာဘောလေးနဲ့တော့ပါသွားဖို့ကကျွန်တော်ကဖျားရှင်နဲ့ဆူတောင်းမယ်ဝဉ္ဉင်တော်အသွားလာတော့တိနေဖို့လိုတာဖြစ်တယ်ကျွန်တော်ဒီမှာရှင်းရမယ်နောက်တစ်ခုကပါဆိုရင်ဝင်ညွန်တော့အသွားလာတော့တိဖို့လိုတော့ဖြစ်တယ်အဲ့ဒါကဆရာတို့ကြီးတင်ပေးလို့လည်းမရဘူးဆရာတွေပဲတင်ပေးလို့မရဘူးကျွန်တော်ဖျားရှင်ကိုယ်တိုင်တင်ပေးမှရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာရှိအရောက်စီတိုင်းဖျားရှင်ရဲ့တန်တာတင်ပေးလို့ရတယ်ဝင်ညွန်တော့အသွားအလာကကိုယ်တိုင်လေ့ကျင့်မှရတယ်ရဖြစ်တယ်ဒါဒီမှာရှိအရောက်စီတိုင်း the flow of the holy spirit ကျွန်တော်ဖျားရှင်ရဲ့ကျေးဇူးအရန်ချင်းမွန်းတယ်ကျွန်တော်ပြောင်းလဲပြီးကစားမှာ anti bound နဲ့ anti rotor တို့သူတို့ healing through deliverance pastor benny ရဲ့ခွေကိုကျွန်တော်ပေးတယ် dvd ပထမဆုံးဒီ disc ကိုထည့်ပြီးတဲ့အချိန်မှာပဲကြော်တိပါတယ်။ Hospital Benny ကပြောတာ။ဒီ deliver healing through deliverance ခါကိုအစားဆုံးတင်ပေးလို့ရတယ်။သူတင်ပေးလို့မရတခုရှိတယ်။ The flow of the Holy Spirit. Click. အဲ့ဒါညာ click. ဆိုအဲ့ flow of the Holy Spirit တိဖို့ကသူ့ရဲ့ flow တိဖို့ကသူနဲ့တွားနေမှာမရမှာဖြစ်တယ်။အော်ပင်လယ်ထဲမှာဘယ်ကပင်လယ်လှိုင်းကဘယ်ကနေဘယ်ကိုတွားဆိုကျွန်တော်သိချင်မှသိမယ်။တိုးတော့လေကျွန်တော်သိနေတာတခုရှိတယ်။သူနဲ့တူတူတွားရင်တော့ဘယ်တွားနေဆိုသိနေမှာဖြစ်တယ်။ရှေ့မှာ tsunami လာလို့ရှိရင်အဲ့ tsunami အထက်ကိုသူကြော်ပြကြော်သွားမယ်။ကျော်သွားအောင်လုပ်ပေးနိုင်တယ်ဖျားရှင်လည်းဖြစ်တယ် we have to overcome not undergo amen တော့လေလိုင်းလာလို့ undergo သွားပြီးတော့ရေကုတ်သွားမယ့်ထဲမှာမပေါ့ကျွန်တော် overcome ဖြစ်သွားမယ့်လူတွေဖြစ်တယ် fly အထက်မှာစံပေတဲ့ဖျားရှင်ရဲ့အတူသွားလာဖို့ပြောချင်တာဖြစ်ပါတယ် amen ဒါကြောင့်ကျွန်တော်တို့အတူတူဟိုရှိတယ်လေလိုင်းလာမယ့်တစ်ခုဖြစ်လို့ရှိရင်ကျွန်တော်တို့ကြောက်တတ်တဲ့အရာတွေအားလုံးကျွန်တော်ဒီနေ့မှာဖယ်ရှားဖို့လိုတာဖြစ်တယ်ဖျားရှင်လည်းဆိုလို့ရှိရင်ကျွန်တော်အောင်ပွဲအစံခံရမှာလည်းဖြစ်တယ် amen ဆိုတော့အဲတော့ကျွန်တော်တို့မောရှိကအောင်ပွဲအစဉ်ခံနိုင်ဖို့အတွက်သူလည်းတည်တယ်။ရစ်ပလင်တဲပြီးတဲ့အခါမှာသူကဖျားရှင်ကဘာလို့ဖြစ်လဲဆိုတော့သူကြွေးကြော်တာ။ယေဟောဝါနိစေ The Lord is my banner. Banner ဆိုတဲ့အခါကဘာလို့ဆိုရင်ကျွန်တော်တို့အလံဖြစ်တယ်။အလံထူတဲ့အရာဖြစ်တယ်။ကျွန်တော်ဒီမှာရှိတဲ့သူရောက်စီတိုင်းပေါ့နော်ကျွန်တော်ဖျားရှင်ကအလံပေးထားပြီးသားဖြစ်တယ်။အလံရောက်ဖို့ကဖျားရှင်ခိုင်းတာတခုရှိတယ်။ဒီမှာရှိတဲ့အလံလိုချင်မလား။ The Lord is my victory. ပြောပြီးတော့ခါကျွန်တော်အလံလေမြင်ညမမြင်ရမယ်ကျွန်တော်ခိုင်းတဲ့အလံဒါပေမဲ့ prophetically you can act with the flag ကြော်ဒီမှာလုံခဲ့တဲ့15နှစ်လောက်15နှစ်တိတ်များတယ်စနေအဲ့လောက်မှမရှိတရားကြောင့် my redeemer left ဆိုတဲ့အချိန်မှာကျွန်တော်အရင်ဆိုလို့အဆင်ပြေတယ်လူတွေကျွန်တော်ယူပြီးလို့ထင်တာလုံခဲ့10နှစ်လောက်ဒီမှာရှိရင်ဒီတော့ဇောတခုတင်နည်းဒီတော့နည်းနည်းကောင်းနေလို့ထင်လိုက်ပြေးလွားခုံပေါက်နေလဲခေါင်းခုံပေါက်နေလဲနည်းနည်းငယ်ရတာကိုယ်မခုံပေါက်နိုင်မှာအဲ့တော့သာပျော်မြူးနေချိန်ပေါ့နော်အခုလည်းပျော်မြူးနေပါတယ်ဟာအဲ့တခြားမလာတော့အခြားရှင်းနဲ့တခြားရှင်းနဲ့ခုံပြီးကခုံလို့ရတာပေါ့နော်အောင်လန်လွင့်ထူမီတုံမိုးကြောင့်တင်းချိန်မှတခင်ထားမြောက် my redeemer လဲအဲ့ဒါအောင်လန်ဖြစ်အဲ့ဒါကကျွန်တော် standard လဲဖြစ်ကျွန်တော်တို့ကကြာလိုက်အောင်လိုက်ကြာလိုက်အောင်လိုက်အမျိုးမဟုတ်
အစင်အောင်မွေးခံရလို့ဆရာဒီမှာခဏနာပြောတာအစင်အောင်မွေးခံတယ်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီခေါက်တော့ကြာမလားမသိဆိုတော့စိတ်တွေမွေးရင်ဒီနေ့မှာအဲ့ဒါအားလုံးကို reset လုပ်ဖို့လိုဖြစ်တယ်အာမင်တင်းကအစင်တွေဖြစ်အစင်အောင်မြင်လို့သူဖြစ်တယ်တက်လိုက်ကြလိုက်ဆိုတာဖျားရှင်နိုင်ငံမှာရှိဖို့မဟုတ်အော်ချက်တဲရှိမှာပေါ့ဘာဖျားရှင်တက်လက်စီပေးတွေ့တာပဲလို့ကျွန်တော်ပြောရင်အဲ့လိုပေးတွေ့ရလို့ဆိုရင်လည်းပေးတွေ့ပေါ့နော်အဲ့ဒါဆိုလည်းနေခံပေါ့ကျွန်တော်မသိကျွန်တော်ဖြစ်စေခြင်းတဲ့အရာတစ်ခုကအတက်ကြကသူများတစ်ချိန်မှာအချင်းချက်တွေရှိရဆိုတာကသူများကကိုယ့်ကိုကြေးခံမှာအေးဇော်တုံးတော့အချက်ထဲရောက်နေပြီးတော့သူများမြင်ခြင်းမြင်မယ်ကျွန်တော်တို့အချက်ထောက်ခြင်းမဟုတ်ကျွန်တော်ကအချက်ထဲမြင်တယ်ဆိုတော့ကျွန်တော်လည်းလိုက်မျောဆွားမှဖြစ်တယ်ဒါကလောကကမြင်သလိုမြင်ပြီးလောကကတွေးသလိုတွေးခါမှာကျွန်တော်လည်းလောကထဲမှာမျောသလိုမျောဆွားတာဖြစ်တယ်လောကသူများကကျွန်တော်မြင်သူအချက်ထဲရောက်နေတယ်ထင်ကောင်းထင်ရင်ထင်လိုက်ဒါပေမဲ့ကျွန်တော်ကအချက်ထဲလိုမမြင်မှုအရေးကြီးတာဖြစ်တယ်ဒါကျွန်တော်တို့မှာဖျားရှင်နိုင်ငံတော်ထဲမှာတက်လိုက်ကြလိုက်တက်လိုက်ကြလိုက်ဖြစ်တယ်ဆိုတဲ့အရာတစ်ခုကအပြင်းအကြီးတာဖြစ်နိုင်တယ်ကျွန်တော်တို့ကဖျားရှင်တွေ့တဲ့အခါမှာဆရာတို့ကဒီမှာပြောခဲ့တဲ့တောက်လျှောက်တက်တော့တာဖြစ်တယ်တက်လိုက်ကြလိုက်မဟုတ်ဘဲနဲ့ရက်နေအောင်မှာ best side ဖြစ်နေတယ်လို့ဆရာတို့ကဒီမှာတစ်ခေါက်ပြောခဲ့တယ်အဲဒါတွေ့ရတယ်ပေါ့နော်ဟုတ်တွေ့ရတယ်နည်းနည်းဟို recall လုပ်ပြီးတာဖြစ်ပါတယ်အဲ့ဒါကိုဟုတ်တယ်လွန်ခဲ့အဲ့ဒါလေလွန်ခဲ့တဲ့ဆယ်နှစ်ပုံကျွန်တော်ပြောခဲ့ရဖြစ်တယ်ဆိုကျွန်တော်တို့ဒီမှာပြက်ကလောက်ထားလို့တော့ကတက်လိုက်ကြလိုက်ကျင်းတဲ့ချက်ထဲအဲ့ဒါသူများမြင်ပါစေအဲ့ဒီထဲမှာချီးမွမ်းနိုင်ဖို့ဘုရားရှင်ကလေဟုံစီးနိုင်ဖို့ရေပေါ်မှာဘုရားခင်နဲ့အတူတွားလာနိုင်ဖို့တိတ်ကိုဖန်ဆင်းထားတာဖြစ်ရေထဲမြုပ်သွားမယ်လို့တစ်ခါမှမဆောင်ရစဉ်းစားမိရင်ရေထဲကြောင့်အဲ့ဒါအကုန်လုံးကြိုက်ထဲဖို့လိုတာဖြစ်တယ်ဒီမဲ့အဲ့တော့ going ဘယ်လို overcome နော် overcome အဲ့ငိုတော့ခောင်းပြီအဲ့တေးပဲပေါ်ပါမရှိအောင်းနေသွားတာမရှိကြေတဲ့မြုပ်သွားဟိုဘလို့ရင်ငုတ်သွားတာတွေပါလေအဲ့တိတ်မစင်းစားနဲ့ဒီမှာမြုပ်သွားလို့အသက်မရှိဘူးအသက်မွန်းသွားမယ့်ဟာတွေတိတ်မစင်းစားနဲ့အဲ့ဒါမျိုးကိုဖျားရှင်ပြလဲအလိုမရှိဘူးဖျားရှင်တင့်ကိုဂျင်းနဲ့ကြက်တဲ့ရောက်သွားဆိုတော့ကတင်ကိုတိုင်ကဖျားခင်ရဲ့နှုတ်ကပတိုင်သွားတဲ့ခါမှာသူများတွေရဲ့ pressure ပေးခြင်းခံကောင်းခံခြင်းခံရဘာကြောင့်တင်နှုတ်ကပတော့ရွေးချယ်လို့ဖြစ်တာတင်တယောက်တစ်ဖြစ်ကောင်းဖြစ်ခြင်းဖြစ်နေလိမ့်မယ်ဒါပေမဲ့တေချာတာကဘဒူးမှဒီတင်းထဲမှာဘဒူးမှတင်းတော်ကြောတာနည်းနည်းမြင်အောင်လောကကြီးထဲမှာပေါ့နော်တင်တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကတင့်ကိုဘလူးမမထောက်ခံခဲ့ရင်တောင်မှဘုရားထင်ကပြောထားလို့ရှင်အဲ့ဒီတန်းအဲ့ဒီရောက်အတင်းရွေးချယ်ဖို့လိုတာဖြစ်တယ်။အာမင်။ဟောဆိုကျွန်တော်တို့ကအခါကြောက်ရှင်သူများလို့အုတ်ရောရောကြောက်ရောရောဒီနေ့ကအုတ်ရောကြောက်လောမအချိန်မဟုတ်တော့။အာမင်။အုတ်ရောရောကြောက်ရောရောတွေတက်ရှင်မဟုတ်တော့။အထူးတက်ရှင်မအချိန်ကာလကြောက်လာဖြစ်တယ်။ဘာကြောင့်ဆိုတော့မကြာခင်မှာ20-30လောက်ဝင်တော့မှာဖြစ်တယ်။ Supernatural စပြုတ်ပြီးတဲ့ခါမှာနောက်တစ်ခုက breakthrough ဆိုတာက breakthrough ရပြီးပြီဆိုလို့ရှင်အဲ့ဒါအစပြုတ်လာဖြစ်တယ်။ဘာလို့ keep up maintain the breakthrough ကျွန်တော်ဒီတလုံးမှာနောက်တစ်ခုထပ်ပြီးရရှိတာကဒီမှာရှိတဲ့ရောက်စီတိုင်းပြောရှင် ground breaking ပေါ့နော် ground breaking ကြောက်လို့မသိပါ ground breaking ground breaking ဘာဖြစ်မှန်းတဲ့ဘာဖြစ်မှန်းတဲ့တုတ်ကြဟမ်ဘာဖြစ်မှန်းတဲ့လဲလို့ရိုးလေးမေးတာပါကျွန်တော် test လုပ်တာမဟုတ်ပါဘူးဟာဆောင်းဝဲဖြစ်မဲ့လူတွေဆိုတော့ကြောက်ဘာဖြစ်မှန်းအဲ့ဆောင်းဝဲဖြစ်ရင်ကြောက်ground breaking ဖြစ်တဲ့ခါကြာလို့ရှင်ကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်အစ်တစ်တွေပေါ်လာတာဖြစ်တယ်။အာမင်။ကျွန်တော် ground breaking ဆိုချက်စဉ်းစားနေ ground breaking ဆိုတော့ဝါဒီ gone no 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 အဲ့မျိုးပြောမှာ ground breaking ဆိုတာကကျွန်တော်တို့ဖျားရှင်ကground breaking ဆိုတာပါလို့ဆိုလို့ရှင်ဖျားရှင်တီတော့ရိုးရိုးလေးဟို natural ပါလို့ရှင်သူက breakthrough ရသွားတဲ့အရာဖြစ်တယ်။ ground break ဖြစ်တဲ့ဆိုလို့ဆိုလို့ရှင်ဘာဖြစ်မလဲဆိုလို့ရှင်ကျွန်တော်တို့ကျွန်တော်မြင်လာလေဟိုမြေကြီးတိုင်းပြောအညောင်ပေါက်လာမျိုးကိုမြင်ဖို့ကောင်းတယ်မြင်နေပါတော့ကျွန်တော်တို့မြင်တက်ဖို့လို့ဖျားရှင်နေကောင်းယူပါသေးပါတော့20-20မှာ vision လို့လည်းပြောလို့ရတယ် 2020 i မြင်တက်ဖို့လို့လို့ဆိုတော့ဘာပဲကြည့်ကြည့်ဖျားရှင်ကိုမြင်တဲ့ဒါဝိတ်ကဖျားရှင်နဲ့အစင်မြဲတွားလာနေတော့ကြောင်းဘာပဲကြည့်ကြည့်ဖျားကိုမြင်တယ်ကျွန်တော်ကလည်းဘာပဲကြည့်ကြည့်ဖျားရှင်ပြတဲ့ရောက်ကိုဖျားရှင်ဖော်ပြသလိုမျိုးစမ်းစာ back တယ်ပြောတာနော် feeling လာလို့ရှောက်ပြီးတော့ကျွန်တော်ဘာသာပြန်ခိုင်းတာမဟုတ်ကျန်းသာမပေါ်မနဲ့ဘာသာပြန်ပြီးတော့မိုက်ပြန်ပြောရင်ကျွန်တော်လဲဆရာစီရနေပြောအဲ့ဒီဘိုးနက်စ်တောင်းပြီးတော့ကျွန်တော်စာရွှဲဆွဲချဖို့အဲ့ဒါကျွန်တော်ဒီမှာဘာလို့အားလုံးကိုကျွန်တော်ခုလိုလူ1000လို့ပြောရင်သူကြောက်တော့ထပြောရင်ကျွန်တော်မတက်တိအများကြီးလို့အဲ့ညာတော့ဖျားရှင်ညံပေးမှာပါနော်နောက်တော့ပုံစံတစ်မျိုးပေါ့ဆိုတော့ ground breaking entrepreneur တွေအများကြီးပေါ်လာအောင်မယ်ဒီထဲမှာentrepreneur တော့စွန်ဦးတီထွင်လို့ဖြစ်တာဘာတော့မြေကြီးတွေကနေပြီးတော့အညောင်ဆထွက်လာပြီးအပင်ကြီးလာဖို့ကကျွန်တော်ကစွန်စားပြီးတော့ရရဖြစ်တာ
ဒီမှာရှင်းသူတွေတခါကျကျွန်တော်တို့ကျွန်တော်ကိုယ်တိုင်က risk take မယူရဲတဲ့ဖြစ်တယ်အသက်ကြီးတော့အောင်ဖြစ်တယ်အကြီးတော့ဘာဟိုရှေးနေနေကြားလို့ဖြစ်နေကျွန်တော်လုံးဝတရုတ်ဖြစ်လို့လည်းဖြစ်နိုင်တယ်နောက်တစ်ခါတို့ပြောတော့ကျွန်တော်တရုတ်ဘာဖြစ်တာလဲမဟုတ်ပါဘူးတေချာမှလောက်ချင်တဲ့ဘောရှိပိုင်မှလုံးမဲ့ဘောရှိအဲ့တော့ဖျားချင်တဲ့သူလုံးဝပိုင်နေဆိုတည်ထားဖို့လိုတယ်လို့ပြောချင်တယ်အာမင်တော့ဆိုတာမသိပါဘူးသူရနော်ဟိုတခါကျကျွန်တော်ရှိတယ်โอเคဒါအားလုံးအစင်းနေဖြစ်မှာဒါအားလုံးဖြစ်မှာအာplan ကျွန်တော် plan A ဘာမှမဟုတ်ကျွန်တော် plan A ဘာမှမရှိဘူးလုံးမဲ့ဟာလာပြောတေချာကျွန်တော်အဲ့မလုပ်ချင်အဲ့လို business မျိုးလည်းလုပ်ချင်ဒါပေမဲ့အဲ့လို business အလုံးကဆရာတစ်ခေါက်ပြောတော့ Facebook တွေကလည်းသွားယုံကြည်ထွက်လာတာဖြစ်တယ်သူတပန်းလုံးကုန်ဘောကနေဝယ်မှာနော်အဲ့ဒါနေဆက်ပိတ်တာအမောဆက်ချက်တာဆက်သားလေးထုတ်ပြောနေအဲ့လိုမျိုးသူညလောက်တော့မဟုတ်ယုံကြည်ထွက်လာဖြစ်တယ်အဲ့ဒီမှာရှိတဲ့လူအယောက်စီတိုင်းပေါ့နော်ကျွန်တော်ဒီမှာကျွန်တော်တဲ့ research တစ်ခုကဘယ်လို take some risk risk လို့ပြောတဲ့ခါမှာလူတွေမြင်တဲ့ risk ဖြစ်တယ်ဒါပေမဲ့ပင်အားခင်နဲ့ပေါင်းပြီးတော့လုံမယ်လို့ဒါမျိုးစပြီးစဉ်းစားမှလို့တော့ဖြစ်လာတာဖြစ်တယ်အာမင်ကျွန်တော် budget ရှိကြမှာရှင်ကြောက်လာမယ်အခုကြွပြောတာကြွပြောထားမယ် conference ပြိုင်လုပ်တဲ့ခါကျတော့ budget ရှိကြမှာရှိမယ်ဒါပေမဲ့စလိုက်ဖို့လည်းလိုတာဖြစ်တယ်ဖျားချင်းခွင့်ပြုမယ်ပေါ့နော်ဖျားချင်းစဖို့ဟိုစမယ်ဆိုလို့ရှိရင်ခွင့်ပြုလို့ရှိရအခုချိန်မှာဖြစ်နိုင်နေတယ်ဘာကြောင့်ဆိုတော့ကျွန်တော်ငွေ9000လို့လို့ရှိရင်ကျွန်တော် budget ရှိတယ် 9000 ဖြစ်ခဲ့ရင် oh my lord ဖျားချင်းလိုရှိလားမရှိဘူး9000ရှိမှ9000တန်လုံးမယ်ဆိုလို့ရှိရင်ဖျားချင်းမလိုဘူးတထေးပဲလို့ရတယ်ဟာဟုတ်တယ်လေအတင်းတော့မှာဘာလို့မအာမခံတာလည်းမရှိဘူးလေတထေးဖျားရှင်မှာဆရာပြောတထေး3000တော့ရှိတယ်တထေး3000တကယ်ရှိတယ်တထေး3000လည်းအတင်းတော့ဝယ်ဖို့လည်းစဉ်းနေပဲအမေတော့ဘက်ကနေပဲပြင်ဆင်ရှိရပြင်ဆင်မှုလို့ရဖြစ်တယ်အဲကျွန်တော်တို့ချို့ကျွန်တော်ပေါ့နော်ဒီမှာရှိတဲ့ချို့တွေစိတ်နည်းနည်းပါလောငွေနဲ့ပတ်သက်တဲ့အရာတွေပေါ့နော်ပေးလိုက်အကုန်တော့မဟုတ်ပါဘူးဒီမှာရှိတဲ့တော်တော်များများကအရင်ပေးတတ်တဲ့တွေဖြစ်တယ်ဒါပေမဲ့ချို့တွေအတူပြောတာဖြစ်တယ်ပေးလိုက်လို့ကုံသွားရလို့စိတ်ထဲမှာထင်ဒီနေ့ကပေးလိုက်လို့ကုံသွားတာမဟုတ်ဘူးဆိုတော့ဒီမှာအရင်ပေးကဲအပေးကဲရရောတွေဖြစ်တယ်ဒီထဲမှာအများစုကပေးကဲရရောတယ်ကျွန်တော်ထင်တယ်10ရာခိုင်နှုန်းလောက်ပဲရှိရှင်ပဲစင်ကြီးနည်းနည်းဖြစ်တာပေါ့ပေးရင်ကုံသွားမယ်စဉ်းစားအရင်ရရောတယ်တင်းတော့မှာကြပြောတာတကယ်ပြောကြည့်ကျွန်တော်တင်တော့ကဖျားရှင်ကသူစိန်လုံးတုတ်တီးပြီးတော့ပေးနေတဲ့သူကအရင်များကျွန်တော်တင်တော့မှာမကြခင်မှာခုကြိုပြောထားမယ်မကြခင်မှာနောက်တက်လာမယ်လူငယ်တွေအားလုံးကြိုပြောထားမယ်ပထမ generation ကစားရလာတဲ့ generation ဖြစ်တဲ့အဖေမေတွေသူတို့ရှိတဲ့ပညာနဲ့တင်တို့ကိုရတဲ့အလုပ်ကိုလုပ်ပြီးတော့တင်တို့ကိုကြောင်းထားပေးထားရင်တင်မစော်ကားဖို့ရည်ကြီးတာဖြစ်တယ်တဲ့သူတို့ကိုပြန်ပြီးတော့ကြီးရှုပြုစုတတ်ဖို့တဲ့ကိုဖျားချင်တဲ့အကောင့်ကြီးပေးပါစေ။အာမင်။အာမင်။ဒီမှာရှိတဲ့သူတွေပထမကနဦးကလူတွေရှိတယ်။26နှစ်တည်းရောက်လာပြီဖြစ်တယ်။ဒီလက26နှစ်တည်းပြည့်တဲ့လတည်းဖြစ်နေတယ်။သူတို့မှာရှိတဲ့အရာဘယ်လောက်ထိသူတို့ပေးခဲ့ကြအောင်မသိဘူး။အများကြီးပေးခဲ့မှပဲရတာဖြစ်တယ်။အများကြီးပေးခဲ့ကြတဲ့သူတွေရှိတယ်။ဒီထဲမှာတဝက်လောက်ကကနဦးပထမဆုံးမှာပါခဲ့တဲ့လူတွေဖြစ်တယ်။တရားရှိလို့တရားပေးခဲ့လူတွေရှိနိုင်တယ်။ချီရကုံထည့်ပေးတဲ့လူတွေဖြစ်တယ်။ချီရကုံလုံးနဲ့လုပ်ခဲ့တဲ့လူတွေဖြစ်တယ်။ကျွန်တော်တို့ကနောက်မှလျှောက်လာပြီးတော့အစင်းနဲ့ယူသုံးနေရတယ်ဖြစ်တယ်။ခါကြကျွန်တော်တို့ကဒါပါဖြစ်တယ်တရားပါဖြစ်တယ်မဟုတ်ဘူး။သူတို့ဘလောက်ကြီးပေးဆက်ခဲ့တာကျွန်တော်မသိဘူး။ဒါပေမဲ့အခုကျွန်တော်လည်းရောက်ပြီဖြစ်တယ်။အာမင်။အခုဒီမှာဆိုင်လက်စတောင်းပေးထားတယ်။ဒီမှာရှိရောဖျားရှင်ကိုချစ်ပြီးတော့အလိုအကောင်းဆုံးရပြီးတော့ဖျားရှင်ကိုအကောင့်တော့ပြန်ပေးနိုင်တဲ့သူတွေကိုပိုင်အိမ်နေရဖို့ခုနကတော့ဆူတောင်းကြောက်လို့မသိကြားလို့မသိတီးရမယ့်အချိန်မှာတီးပြီးပွင့်ရမယ့်အချိန်မှာပွင့်ပြီးတော့အိမ်ရမယ့်အချိန်မှာရဖို့ဆူတောင်းပေးတာဟယ်လိုအာမင်ဆိုရင်ဘယ်လို take turn တောင်းလဲမကြောင်ရောက်တာမှဖြစ်တယ်အာမင်ဒီမှာရှိတဲ့သူတွေပြင်ဆင်ထားပါပေးဖို့ပြင်ဆင်ထားပါ9000တန် project တွေရောက်လာလို့ရှင်တင်ကရရရောရောလှူတက်ဖို့ကန်ပေးတက်ဖို့တေကိုဖြတ်ရင်ခုလည်းနှိုးစော်ပါစေခုပြောတော့9000တဲ့ project ပြောတာ9000တဲ့လည်းဖြစ်သွားနိုင်တယ်အာမင် LMCC ကဘာလို့လို့အမားကန်ယာဆူတောင်းပါအခုစားဆူတောင်းပါအာမင်အင်းဝင်ကလေးတို့ရရောပါစေအာမင် conference တွေလုပ်တဲ့ခါမှာဆရာတို့တွေ့ဘူးတာလေဟိုမှာတကယ်သူတို့ conference လုပ်တဲ့ခါမှာဒီမှာဘယ်လောက်ထိအမားကန်လှူသွားတဲ့လူတွေမတည့်ရခိုင်းတဲ့ခါမှာ
acknowledge လေးလို့လို့လို့ပေးပါတယ်ဘယ်တော့ဆရာတော့ကျွန်တော်ဒီမှာဘုရားရှင်ကိုတိဆောက်ဖို့ပေါ့နော်ကျွန်တော်တို့ကနေပြီးတော့ပေးတက်ဖို့ဘုရားရှင်နိုင်ငံတော်အတွက်ပေးတက်ဖို့ပေးတက်ဖို့ပေးတက်ဖို့ပြင်ဆင်အောင်အာမင်ဘုရားရှင်အသင်းကိုပြန်ပေးမှာဖြစ်တယ်အဲ့လိုပေးခြင်းလို့ဟိုဘုရားရှင်ပြန်ပေးမှာမလို့ပေးတာတော့မဟုတ်တတိခံရတယ်ကုလို့ရှိတယ်ကျွန်တော်လို့ခဏနောက်မှပြောရမလားဆောကျွန်တော်ဒီမှာရှိရောက်စီတိုင်းအောင်လန်းပေါ့နော်အောင်လန်းလွှင့်ထုတ်ဖို့ကြာရှုံးမယ်ဆိုတဲ့အရာတော့ခေါင်းထဲရိုက်ထုတ်ထားဖို့လိုဖြစ်တာအောင်ကိုအောင်မယ်ဆိုတဲ့အရာကိုမရလို့ဟိုဘာဖြစ်မယ်ဆိုတော့ကျွန်တော်တို့အဲ့ဒါကိုအလွတ်ကျန့်ဖို့လိုဖြစ်တယ်တော့ meditate လုပ်ဖို့လိုတယ် meditate လုပ်ဖို့လိုအသွေးသားထဲမှာစိတ်ဝင်ပြီးပြန်စီးထွက်လာတဲ့အချိန်ထိကျွန်တော် meditate လုပ်ဖို့လိုခါကျွန်တော်တို့ကအရင် short တက်ထားတယ်ကို scale လည်း short တက်တယ်ဖျားခင်ကိုလည်း short တက်တာအကုန်လုံး short တက်ထားတယ်ဘာကြောင့်လဲဆိုတော့ discount store ကြီးပဲသွားနေတာကျို quality ပစ္စည်းပါ discount မရှိဘူးကြားဘူးလား Louis Vuitton 50% discount ကြားဘူးလားဟမ်ကြားဘူးလားဟမ် Yves Saint Laurent 50% off ကြားဘူးလားဟမ် Chanel မှာ 50% off လားကြားဘူးလားကိုတော်မျိုးကိုမချောက်ရေးကြဖြစ်တာတင်က Louis Vuitton ထက်အများကြီးမြင့်တယ်ဒါပေမဲ့အမြင်ဆုံးတော့ဖျားရှင်ကနေပြီးတော့အဲ့ဒီမျက်မှောက်တော်ကနေပြီးတော့လာတဲ့သူဖြစ်တယ်ဒါပေမဲ့မြေကြီးပေါ်မှာလမ်းလျှောက်နေတယ်ဒါကြောင့်အကောင်းဆုံးဖြစ်ဖို့ကောင်းတာကတင်ရတဲ့သူများကိုပြန်စီးထွက်သွားဖို့လိုတဲ့အရာဖြစ်တယ်ဒါကြောင့်ဖျားရှင်ကဘယ်သူနဲ့လှုပ်လှုပ်လဲဆိုရင်သူကစံစာအလွတ်ကျထားရဲဆိုလို့ရှင်အဲ့ဒီလူနဲ့ဖျားရှင်ကလှုပ်လှုပ်ချက်ပေါ်တော့တတိပေးမယ်လို့ပြောတာဟုတ်သူတတိပေးတာအစီအပြေတတိပေးတာမဟုတ်သူပြောထားတဲ့ဇာကားနဲ့သူတင်ပေးထားတဲ့ဇာကားနဲ့သူတတိပြန်ပေးမယ်ပြောတာဒါကြောင့်ဒီမှာရှိတဲ့သူတွေဆရာတေးပေးတဲ့လူကစံစာလှုပ်ကျတဲ့လူတွေလှထောင်ပေါ့ very good ချက်ပါအလွတ်ချက်ပါကျန်တာလို့အများအုပ်ကျအများကြီးကျအောင်ကျမှာဖြစ်တယ်။ထောင်နဲ့ထောင်နဲ့ချီကျပို့လို့ရဖြစ်တယ်။အာမင်။တနည်းကိုကျန်တာချက်တစ်ထောင်စီကျနိုင်ဖို့တေဖျားရှင်ကောင်းကြီးပေးပါစေ။တနည်းပြောရနော်။တနည်းတနည်းတစ်ထောင်တနည်းသုံးခု။ပြီးတယ်ပြီးတယ်မလင်းနေတော့လေ။ဆရာတောင်းရှိတယ်။ तू ကျွန်တော်အရင်တော့ကြာအလေအရင်တော့ကြာ तू နံပါတ်ကြောက်ပဲ तू ပုံစံပဲ तू ပြောတဲ့ပုံစံအဲ့လိုရှိရဆိုတော့ကြောက်ပဲ तू လည်းတစ်ခါမှ research မလုပ်ဘူး။ဖျားရှင်တို့ကျွန်တော် click လုပ်ပေးရတာတခါပါဆိုရင်ကျွန်တော်တင်တော့တဲ့ခါမှာ exercise တယောက်ရှိတယ် exercise ကဘာလဲဆိုလို့ရှင်သူကစံစာအများကြီးချက်ထားဆူတောင်းတဲ့ခါမှာဖျားချင်သူစံစာနဲ့စံစာပြန်ပေးတာဒီလိုဆူတောင်းတဲ့ခါမှာသူဖြစ်တဲ့ဟာကဘာခံစားရဆိုတာကိုသူကအင်းနေဘာဖြစ်တယ်ဘာဖြစ်တယ်ပြောတာမဟုတ်စံစာနဲ့ပြောပြီးတော့အဲစံစာနဲ့ခေါင်းအပြန်ပေးပြီးတော့ထားခဲ့တာရှိမှထုတ်သုံးလို့ရတာဖြစ်တာဘာရှိတဲ့အရာကိုဖျားချင်က remind လုပ်တဲ့ခါမှာအဲ့ဒါထွက်လာပြီးတော့သူ့အတွက်မင်္ဂလာဖြစ်သွားတာဖြစ်တာအဲကြောင့်ကျွန်တော်ကမင်္ဂလာတိုးပွားနေရှိပါတယ်။ကျန်းစာလွတ်ချက်ပြီးတဲ့ခါမှာအဲကြောင့်ကျန်းစာကျက်ဖို့မရဘူးဆိုတာကတင့်ကိုသူ့ရင်ကိုတင်လိန်နေတာဖြစ်တယ်။ကျွန်တော်တခြားလူမပြော။အဲကြောင့်သူကရှောက်ပြောတယ်။ဟိုဗါလဲ extensor တဲ့တယောက်ကနင့်ကိုလာလာပြီးဒိန်တယ်တို့နင့်ကိုချောတိုက်တယ်ဗါ။အောက်လုံးကိုကနေကိုပဲဆရာပြောတဲ့ဇာတိထဲမှာဖြစ်နေတာဖြစ်တယ်။အဲကြောင့်ကျွန်တော်တို့ကဇာတိကတော့ကျန်းစာမကျန်းနဲ့ရတာအရင်မကြည့်ဘူး။အစဉ်ပြေလို့ပြောလို့ရတယ်။အစဉ်ပြေလို့လုပ်ရမယ့်ကာလမဟုတ်တော့စနေကြလောက်မှကာလရောက်လာဖြစ်တယ်။အာမင်။ကျွန်တော်ကျန်းစာစပြီးလွတ်ချက်ပါ။အမှန်ကျန်းစာနဲ့ကောင်းတယ်ညမကျန်တာနေကောင်းတယ်ဖြစ်လာလို့ရှိရင်အကိုမကျန်တာလို့ရှိရင်မိမနဲ့တူကြပေါ့မိမရှိရင်လည်းကောက်ကြပေါ့မဟုတ်ဘူးနောက်တောင်နဲ့တူကြပို့ပြောတာပါဟိုအော်တနာပေါ့နော်ဆရာလည်းသိပါဒီမှာဟို fitness ရတဲ့လူတွေကပတ်သနာနဲ့သွားလို့ရှိရင် statistically ပေါ့နော် statistically fitness ရမယ်ဆိုရင်တော့မှကျွန်တော်ပတ်သနာနဲ့သွားလို့ရှိရင်ပိုရောက်တယ်လို့ပြော is it true Oh, okay, yes. You still going or? Okay. So, we are not partner net toy in, but gone eh. That's why we are not going to say, hey, I'm studying this. Like, let's memorize this. Then memorize. As if you have to sit down and come up, you have to go like that. Never mean, I'm going to say, I'm going to say, Amen? That's why, now you are going to say, I'm going to say, I'm going to say, now you are going to say, I'm going to say, I'm going to say, I'm going to say, ဖျားရှင်ကိုဖော်ပြခြင်းနဲ့ဖျားရှင်ဖြစ်တယ်အာမင်အဲကျွန်တော်တို့ကျမ်းစာကျက်ကကျက်ရမယ်ဆိုတဲ့အရာဖြစ်တယ်အာမင်ကျမ်းစာကျက်တာခေါင်းထိပဲရောက်တယ်အဲခေါင်းထိရောက်တဲ့အရာကနှလုံးထဲရောက်တဲ့အောင်ဖျားရှင်ကပို့ပေးနိုင်တယ်ခေါင်းထဲပါမရှိရင်နှလုံးထဲရောက်ဘာမှမရှိနိုင်အာမင်အဲကြောင့်ကျမ်းစာကျက်တာမှားတယ်ပါလေပြောရင်အဲ့ဒါတွေအားလုံးကို reset reset လုပ်ဖို့လိုဖြစ်တယ်ဖျားရှင်ဖွင့်ပြဖို့ကဖျားရှင်ကဘာတွေသတိပေးရလဲကျမ်းစာသတိပေးမှာလေဖျားရှင်ဝိညာဉ်တော်ကလှုပ်ရှားသွားတဲ့အခါက
ဲ့တော့ဒီမှာရှိရဲ့အထူးဖြင့် praise and worship ပေါ့နော်အဲဒီမှာဥဆောင်ဖို့စဉ်းစားဟိုဥဆောင်ဖျားရှင်ခေါ်ထားလူတွေကအဲ့ဒီမျိုးများများရှိတော့မှာပဲကျန်းစာနဲ့ဖျားရှင်ကဒီမှာရှိတဲ့လူကိုပြန်ပြီးတော့ခေါင်းအပြန်ပြေးရအောင်ဖြစ်တယ်အားလုံးတွေ့ရမှာတော့မှဒီဆရာတွေသူကဆရာကြီးရောဆရာလေးကိုဆူတောင်းတာကြားဘူးလားမသိခါရကျွန်တော်ဆူတောင်းတာကကျွန်တော်ဆူတောင်းဟိုကျန်းစာခါရပါကြမှာပါဒီဆရာနောက်ဆူတောင်းကျန်းစာထဲမှာပါတဲ့ဟာဆူတောင်းနေတာတကောရှိတယ်အဲ့ဟာဖြစ်ကိုဖြစ်တယ်အာမင်ဘာလို့အဲ့ဒီမှာ moment မှာဖခင်ပြောတဲ့အရာကိုသူ shutdown တဲ့အခါဖြစ်တဲ့အရာဖြစ်တဲ့အခါကြလို့ရှင်အဲ့ဒါကဖြစ်နေတဲ့အရာဖြစ်တယ်။အာမင်ဒါကြောင့်ကျွန်တော်တို့ဒီနေ့ကျမ်းစာကြက်ပြင်းတဲ့လူကျမ်းစာမှတ်ပြင်းတဲ့သူမတည်လို့ပြင်းတဲ့သူအားလုံးဒီနေ့အားလုံးညာညှိပြီးတော့ reset လုပ်ဖို့လိုတာဖြစ်တယ်။ဖခင်ဖွင့်ပြချင်အရင်အဲ့လိုပြောလို့ဟိုဘယ်လိုရောမလဲ။ဟိုဖခင်ငါ့ကိုဖွင့်ပြဆိုပြီးတော့ခဏခဏတော့မဟုတ်ဘူးပေါ့နော်။ဘာလို့ it has to be tested. အာမင်ဘာလို့တော့ကိုယ်ကိုအရင်စံကြည့်ပါဖျားရှင်ပြောတယ်ဖျားရှင်ပြောတယ်ဆိုရှေ့ကခံနိုင်ဖျားရှင်ပြောတာတော့မဟုတ်ကြည့်တယ်ကြွားဖျားရှင်ကတော့ဒီလိုပြောဆိုဆိုဆွဲနေဘာဘာကောင်းနေမလဲမသိဟုတ်တယ်ကြွားမှားတာရှင်တယ်လေကျန်းစာနဲ့မညီလို့ရှင်မွန်းအောင်မော်မွန်းတယ်မော်အာယုံမထွက်တယ်အာယုံမတက်တယ်ပြောတာမွန်းတယ်နဲ့များပါရန်ပူသွားအလန်ကိစ္စသွားရအောင်နော်အလန်ကိစ္စသွားပြင်လို့ရှိရင်ကျွန်တော်တောင်းအောင်ချောဖြားဆရာအောင်လန်ပေးတာဖြားဆရာအောင်လန်ပေးတာအဲ့အောင်လန်ကိုဘုဒ္ဓပေးလဲဆိုလို့ရှိရင်ထာဝရဘုရားကိုကြောက်ရွံ့တော်သူကိုဖြားဆရာအောင်လန်ပေးတာကျွန်တော် reset လုပ်တယ်တခုတခုဖြားဆရာကခုဒါအစပဲရှိတယ်နောက်ပိုင်း body reset လုပ်မယ်ဖြားဆရာကသူ့ကိုပြောတဲ့ခါပြင်ရမယ့်ရောက်ပြောဖြစ် reset လုပ်ပြောတဲ့ခါမှာတိတ်ပြီးမြင်ရင်းနေမဟုတ်စကလုံးကဘာဖြစ်နေပြင်ရမယ့်ရောက်ပြောလို့ရှိရင်ပြင်သွားဖို့တော့ဖြစ်ခုချိန်မှာဖျားရှင်ကဘုဒ္ဓကိုအွန်လိုင်းပေးတယ်ဆိုတာဖျားရှင်ကတည်းကလေဟိုမိုးဆက်ကပြောတယ် The Lord is my banner The Lord is my flag The Lord is my victory လို့ပြောတယ်ဆိုဖျားရှင်ကဘုဒ္ဓကိုပေးအဲ့ဒီအွန်လိုင်းပေးလဲဆိုလို့ရှင်ဖျားရှင်ကသူ့ကိုကြောက်ရွံ့တော်သူတွေကိုအွန်လိုင်းပေးတယ်လို့ပြောတယ်အာမင်ဆာလံကျမ်း64မှာဖတ်ကြည့်ပါတူတူဖတ်အောင်ဒီကရလားမရလားကျွန်တော်မသိဆာလံကျမ်း46မှာတိတိကျကျလေးပြောတာဘာမှ twist တော့မပေါ့တခြားဆရာကပြောတိတိကျကျပဲပြောတယ်ဟိုလိုလိုဒီလိုလိုလည်းမလို့သူတို့ဒီလိုလိုလည်းမလို့ဆာလံကျမ်းအခန်းကြီး64မှာပြောကိုတော်ကိုကြောက်ရွံ့တော်သူတို့ဒီတဲ့တစ္ဆာတရားကြောင့်ထူရသောအလံကိုပေးသနာတော်မူပြီဖြစ်တယ်အာမင်ဆိုကျွန်တော်တို့ကစဉ်းစားကြည့်ဖျက်ရှင်ကနေအောင်ခြင်းပေးပါကျွန်တော်ရှိရလေဟိုရှားဖျားရှင်ကိုကြောက်တယ်လို့ပြောတဲ့ခါမှာကြောက်လန့်နေတာပြောမှာဖျားရှင်ပြောတဲ့စကားကိုနားထောင်တာပြောတာဖြစ်တယ်အာမင်ဖျားရှင်စကားကိုနားခံတဲ့သူကဖျားရှင်ပေးထားတဲ့အလံထူရတဲ့အလံရအဲ့အလံရတာဆိုတာကဖျားရှင်စကားကိုနားထောင်တဲ့အမြဲအစင်နိုင်အလံရအဲ့တော့အောင်ဘုတ်ကအစင်ခံနိုင်ဘုတ်ကဖျားရှင်စကားကိုအစင်နားထောင်လို့ရတာဖြစ်တယ်အာမင်အာမင်ဟုတ်တယ်ဆိုတာစင်ပြေတဲ့အချိန်မှာနားထောင်လိုက်တားတဲ့အချိန်မှာနားထောင်လိုက်မတားရင်ငိုလိုက်ရီလိုက်ဘုရားကြီးသာဖျားမို့အာမင်အစင်တိုင်းတင်ကိုရယ်မောစေခြင်းဖျားခြင်းဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့ ingredient တစ်ခုပဲရှိတယ်ဒါပထမဆုံးစသတွေ့ရပါဘောနဖျားခြင်းကျွန်တော်ဘာထပ်ပြောခေါ်ပြအောင်လဲကျွန်တော်မသိတွေ့တဲ့ဟာပါဆိုရင်ထာဖျားကိုကြောက်တဲ့ခါမှာထူရသစ္စာတရားကြောင့်ထူရသောအလံကိုဖျားခြင်းပေးသနာအဲဆိုကျွန်တော်မှာဒါတစ်ခုရှိတယ်ဖျားခြင်းကိုတိတ်မကြောက်တတ်ဘူးဆိုလို့ရှိရင်ဟောပါဘောနဖျားခြင်းစကားကိုတိတ်နာမခံဘူးဆိုရင်ကျွန်တော်တို့ထူရတဲ့အလံရဖို့ဒီနေ့မှာကျွန်တော်နာခံတတ်ဖို့တင်းရဲ့နှလုံးသားကိုဒီနေ့မှာ reset ပြန်လုပ်ဖို့လိုတာဖြစ်တယ်။အာမင်။ဆိုရင်ဘာကြောင့်ဖျားရှင်ကဒီလိုအလံပေးလဲဆိုရင်အလံကိုထူဖို့ပေးတာဖြစ်တယ်။ဒါမှလည်းထူရတဲ့အလံလို့ပြောတာ။ထူရတဲ့အလံကိုပေးတယ်။အဲ့အလံကဘယ်မှာထားခိုင်းလဲဆိုလို့ရှိရင်ကျွန်တော်တို့အောက်မှာထားဖို့ဖျားရှင်စီစဉ်မရှိဘူး။အောင်လံလို့ပြောတဲ့ခါမှာတင်းကရေးလဲဟိုဘယ်လိုမလဲအပေါ်မှာထားဖို့တင်းကိုထားရတာဖြစ်တယ်။အာမင်။ကျွန်တော်ဟေရှား73ကိုဖတ်ကြည့်အောင်ဟေရှား73ရှင်းလင်းသောတောင်ပေါ်မှာအလံကိုထူကြကျဲသောတန်နဲ့အော်ဟစ်ကြလက်ကိုလှုပ်ကြသူတို့ဒီမင်းတို့နေရာတကားများကိုဝင်ကြစေ။ဖျားရှင်ပြေးတဲ့အောင်လံမြေကြီးထဲမှာတင်ထားဖို့မဟုတ်ဘူးအိတ်ထဲထဲမှာထည့်ထားဖို့မဟုတ်ဘူးတောင်ပေါ်မှာထူဖို့ပေးထားတာဖြစ်တယ်။အာမင်တောင်ပေါ်ထူပေးတာဖြစ်တယ်
ကျဲရတဲ့အော်ရတာကျွေးကြော်ခိုင်းတယ်အာမင်တို့ရှင်သူတွေကိုလာဖို့ပေါ့နော်ဖခင်ကောက်ကိုပေးတဲ့တက်တိခံခိုင်းတာတနည်းပြောရင်ဟောတက်တိခံဖို့လို့ဖြစ်တယ်ဒါရှင်ကဖခင်ကိုကြောင်းနေတဲ့အတွက်ရတဲ့အရာလက်ကဒါဖြစ်တယ်ဆိုတဲ့အရာကမကြိုက်မှများတော့မှာဖြစ်တယ်အာမင်ဖခင်ကိုကြောက်ရွံ့ပြီးတော့ဖခင်ခိုင်းတဲ့အတိုင်းလုပ်တော့ကြောင်းငါတို့ဒီအရာကိုပိုင်ဆိုင်ရပါတယ်ဆိုတဲ့ရလက်မျိုးဖခင်ကတောင်ပေါ်နေပြီးတော့လူအလုံးကိုကြိုးကြော်စေချင်တာဖြစ်တယ်အာမင်အော်လူရတဲ့ကိုအားကြရမယ်အချိန်ရောက်လာပြီဖြစ်တယ်။အာမင်။သူများအားကြရတဲ့ကောင်းကြီးတင်ပိုင်ဆိုင်ရမယ်အချိန်ရောက်နေပြီဖြစ်တယ်။တော်တော်ပြောတယ်တော်တော်ရွေးဟောင်းနေပြောတာ။အာမင်။ပြီးလို့ရှိရင်ကျေတော်တယ်ရောပြင်လက်ကိုလှုပ်။ The wave offering ပေါ့နော်။ Shake the hand wave offering. Hello မြင်အောင်ပေါ့မြင်အောင် Hello Hello အဲ့လိုလှုပ်လို့ရှိရင်နဲ့ဘာဖြစ်လဲဆိုရင်အောင်မသူအားကြလိုက်ခါရင်သူတက်လာတယ်ဟုတ်တယ်ဖျားရှင်ကလမ်းပြင်ဆင်ထားပြီဖြစ်တယ်။တင့်ကိုဘာကြောင့်အောင်လံပေးပြီးတော့တင့်ကိုအောင်ပွဲခံစီလဲဆိုလို့ရှင်သူများတွေကအားကြပြီးတော့အဲ့ဒီလမ်းကိုရှောက်လာဖို့တင့်ကိုဖျားရှင်ကတုံ့ပြန်တာဖြစ်တယ်။အာမင်။အော်ကျွန်တော်တို့လုံးဝမယ့်ကကျွန်တော်လုံးဝမယ့်ဖြစ်တယ်။ဖျားရှင်ကအောင်ခြင်းကိုပေးတဲ့ဟာဖျားရှင်ဖြစ်တယ်။ကျွန်တော်တို့ဘက်လုံးဝမယ့်ကဖျားရှင်ကိုကြောက်ရွံ့ပြီးတော့ကြောက်ရွံ့မှုတော့ဖြစ်တယ်။ကြောက်တယ်ဆိုတာဘာလို့လို့ရှင်ဖျားရှင်စကားကိုနားထောင်ခြင်းဖြစ်တယ်။အာမင်။ဖျားရှင်စကားကိုနားထောင်ခြင်းဖြစ်တယ်။ဖျားရှင်စကားကိုနားထောင်ခြင်းဖြစ်တယ်။ဖျားရှင်ကဒါလို့ဆိုရင်ဒါလို့လိုက်ဖို့ဖြစ်တယ်ဒါလို့ပြီးလို့ရှိရင်အဲ့မှာပဲနေဖို့မဟုတ်ဘူးသူကတာယာတက်တယ်ဒီမှာရှိရ Pro ချိုးတယ်ချိုးတယ်ဒီမှာတော့မတာယာဖို့ကြောက်ခုပြောပြစီငါ project ပြီးသားပြီရန်တာယာလို့မဟုတ်ပြီးတဲ့နှစ်ပတ်လောက်ကြာပြောလို့ပဲချိန်ရင်းတော့ရောက်ပြီးတော့အမှတာယာပြီးတော့ဟေးအဲ့မှာမဟုတ်ဖြားရှင်ကနောက်ထပ်ထောင်တိုင်းပြီးလို့ရှိရင်ထက်စင်းဆိုလို့ရှိရင်လည်းစင်းရဖို့စင်းနေပြင်ထားပါအာမင်အဲ့ရောက်ရှင်ဒူးလောက်ရောက်တဲ့မင်္ဂလာတွေရောက်လာမှာဖြစ်တယ်အာမင်အဲ့ဒီမှာဆက်တာယာနေမဟုတ်ဘူးဆက်တော့လို့တာဖြစ်တယ်အာမင်ပြခါကြလို့ရှိရင်အားလုံးစားနိုင်တောက်နိုင်တဲ့တတိတစ်ပင်ကျွန်တော်အနာကငြိမ့်ကြည့်တဲ့အရွက်တွေနဲ့ပြည့်တဲ့မြင့်နားမှာရောက်တာကိုကျွန်တော်မြင်ရမယ့်ကာလရောက်တဲ့ခါကြလို့ရှိရင်ဖခင်ကျေးဇူးတော်အယံယံချီးမွမ်းဖြစ်သွားပြီကျွန်တော်တို့ကရှိတဲ့နေရာမှာရက်ပြီးတော့ဒူလောက်ရှိတဲ့ရေဟိုချင်းမစီောက်ရှိတဲ့နေရာမှာရက်ပြီးလို့ရှိရင်တာယာလို့ရှိရင်ဒါကိုယ့်အတွက်ပဲရှိသေးတယ်ဖခင်ခိုင်းတာကိုအစင်တိုင်းလှုပ်ပြီးတော့လုပ်နိုင်ဖို့ပေါ့နော်ဒါဖခင်ကောင်းကြီးပေးပါစေကျွန်တော်နောက်ဆုံးတစ်ခုကကျွန်တော်ဖခင်ရဲ့ပုံရိပ်ဖျားရှင်ပုံရိပ်လို့ပြောတာဟိုပေါ့နော်အားလုံးကအစိုးကိုကျွန်တော်မြင်ခြင်းမမြင်ရဒီမှာရှိလို့ဒါပေမဲ့အားလုံးကဘာနဲ့စရလို့ဆိုရင်ယုံကြည်ရင်ခြေလန်းတခလန်းနဲ့စခဲ့ကြတာဖြစ်တယ်အဲ့ဒီပုံပမာတွေ့ဦးလို့ဆိုရင်ဆရာအိမ်အဟောင်းရောက်ဘူးလားမသိဘူးဒါပဲနော်အဲ့မှာတွေ့ဦးလားနေကားနဲ့လေ stairway ကိုတွေ့တဲ့ပုံဖော်တာတွေ့ဦးလားမသိပါဘူးဒီသတိမထားမိနော်ဆိုင်သွားရင်ဆိုင်သွားရင်ဆရာပဲကြည့်တာဆရာမရှိနော်အဲ့တပုံရှင်နော်ခုတော့ရှိသေးတာကြောင့်မသိတတိမထားမေးခုမချိတ်တာဟုတ်တယ်အိမ်ဟောင်းမှရှိတယ်အိမ်ဟောင်းထမင်းစားကဝင်နေနားလောက်မှချိတ်ထားတာဟုတ်တယ်ခုလည်းမောင်ရီးတာပဲဟမ်ဒီစရာမောင်ရီးတာအခုဒီမထွက်တယ်မောင်ရီးတာရရန်ချက်တယ်25နှစ်36နှစ်ရှိပြီအဲ့ထောင်မကားတော့ဟိုမောင်ရီးတာစားရလို့ဖြစ်မှာရရန်ကောင်းတဲ့နေရာဖြစ်ပါတယ်ရွှေမြေလေးဖြစ်ပါတယ်အာမင်မမြင်ရဘူးဆိုရင်အဲ့ဒီလေကားတဲ့အဆုံးကြီးရောက်ဖို့ကပထမဆုံးတစ်ထက်ကစခဲ့တာဖြစ်တာ။ယုံကြည်ခြင်းလေကားဖြစ်တာ။ဒါကြောင့်ကျွန်တော်တို့မလုံနိုင်ဘူးဆိုတာပြောဖို့အချိန်မဟုတ်တော့ဘူး။ကျွန်တော်တို့အားလုံးယုံကြည်ခြင်းခြေလှမ်းစလှမ်းအချိန်ရောက်လာပြီဖြစ်တယ်။အာမင်။အော်ကျွန်တော်တို့အာဝိုင်းပြီးပေါင်းလို့ကြရအောင်။အာမင်။အော်ကျွန်တော်တို့ဟို shoulder to shoulder ပေါ့နော်။ကျွန်တော်တို့ behind to တွန်းရွေးမှာဖြစ်တယ်။ကျွန်တော်တို့ပခုံးချင်းရှင်ဖို့မဟုတ်ဘူး။ပခုံးချင်းတူတူတွန်းတွန်းတိုက်တိုက်နဲ့ကျွန်တော်အရှိကိုဆက်သွားဖို့လိုတာဖြစ်တယ်။အာမင်။ပခုံးချင်းရှင်ရမယ့်ကာလသုံးသပ်ဖို့လိုတာဖြစ်တယ်။အားလုံးကအခုရင်းသွားရှင်းနေဆိုတာကကိုတိုင်မကိုချလာတာဖြစ်တယ်ခုနကပြောပြီးသွားတယ်အားလုံးလည်း reset လုပ်အောင်ဖြစ်တယ်အာမင်ဆိုရင်ကျွန်တော်တို့မြို့တကားထွက်မဲ့အချိန်ရောက်တဲ့အခါကြာလို့ရှင်ကျွန်တော်တို့လူများကိုလမ်းကိုပြင်ဆင်တယ်ခုနဟေရှာ60နှစ်မှာပြောသလိုပဲကြောက်တွေကိုဖယ်ဖို့လည်းလိုတာဖြစ်တယ်အဲ့ဒါကကိုရဲ့ဟာလူများခလုတ်တိုက်နိုင်တဲ့အရာတွေပေါ့နော်အဲ့ကိုခလုတ်တိုက်တာဆရာတို့ကြီးစွတ်တော့ကြောက်တော့မသိပါဘူးကျွန်တော်မိသားစုအားဖြင့်ဘုရားသခင်ကိုလည်းမရောက်နိုင်ဟိုဘာဖြစ်ဘယ်လိုပြောမလဲစက်ပါလေအဲ့ဒီမိလဲကြ။နောက်ပြန်ဖျားရှင်စီရောက်ဖို့အတွက်တော့ကျွန်တော်ဟန်တာမဖြစ်ပေါ်ဟာအားလုံးဒါတွေကတကယ်စစ်စစ်ဆူတောင်းမရလဲဖြစ်တယ်။အာမင်။ဘာလို့လဲကြောက်တွေကိုဖယ်ထားပြီးရင်ဖျားရှင်အဲ့လမ်းမှာသူတို့ရှောက်လာတဲ့ခါကျတော့ရှင်မတိုက်တော့။အဲ့ကြောက်ကတော့ကိုမဖြစ်ဘူးရင်ကြီးဆုံးဖြစ်တယ်။ကိုကနေပြီးတော့ဒါလည်းမကြည့်ဖို့ပေါ့နော်။ကြည့်ရှင်ပြုံးပြုံးလေးကြည့်အောင်။ကြုံးကြည့်ပါဦး။အေးကြုံးကြည့်ပါဦး။ကြောက်ကြောက်ပြုံးပြအောင်ပြုံးပြအောင်။ပြုံးပြအောင်။ဒီလေးရောက်လာရင်ဆရာပြောတာ3နှစ်လောက်ရှိပြီ။ဒီရောက်တော့ချင်းအပြင်မှာရံဖြစ်တာဇနီးနဲ့များနဲ့ဟိုဇနီးနဲ့များတယ်လေဟိုကို့အိမ်မှာဘာတွေဖြစ်လာဖြစ်လာအလိုရောပြုံးသွားတာပဲဟုတ်တယ်မလားယေတို့ချင်းဒီလိုပဲဒီရောက်တော့ချင်းပြုံးနေပြုံးတာပြုံးနေအာမင်အဲ့ဒါယုံကြည်ခြင်းနဲ့ပြုံးရလဲဖြစ်နိုင်တယ်ရေးမရှိဘူးကျွန်တော်မမေးဘူးနေတကယ်ပြုံးနိုင်လားမမေးဘူးသင်ပြုံးနေဘူးလို့ဖြစ်တယ်
ြောနေယုံရင်းထည့်ပြောအောင်အာမင်တက်တယ်ဖြစ်နေပြဿနာတိတ်မပြောနဲ့ခုနကချင်းဆိုပါကျွန်တော်ဖခင်ဘလောက်ကြီးရဲဆိုတော့တွေ့ရဲ့အရာကိုကျွန်တော်ပြောဖို့လိုတာဖြစ်တယ်အာမင်ဟာလေလုယာဒါကျွန်တော်ဒီနေ့ကစပြီးတော့ကောင်းကောင်းလေးပေါ့နော်ကျွန်တော်တို့အာလူတွေအများကြီးဝင်လာတော့မှဖြစ်တယ်မင်းတို့နေရာတကားနော်မင်းတို့နေရာတကား the gate of the noble you are riot တင်လာတဲ့လမ်းကရိုးရိုးလမ်းမဟုတ် the riot lane ဖြစ်တယ် riot road ဖြစ်တယ်အရှင်တကားရောအရှင်ဘင်းတကားပြင်သားသမီးတွေရှောက်တဲ့လမ်းက riot road ဖြစ်တယ်အာမင်ဒါကြောင့်တင်သွားတဲ့နေရာလာတဲ့နေရာသတိရှိပါစေပော့ပော့ပြက်ပြက်နဲ့ရှောက်သွားမယ့်အချိန်မဟုတ်တော့အာမင် you areSons and daughter of the most high God. Amen. ဒါကျွန်တော်တို့အဲ့ဒီကနေပြီးတော့လာဖို့ကျွန်တော်တို့သွားတဲ့လမ်းကိုကြည့်တဲ့အခါကျသူများကြည့်နေတယ်။ဝင်လာဖို့ကဝင်လာမဆက်တဲ့တဲတဲဖြစ်လာဖို့ကကျွန်တော်တို့ရဲ့စာပြီးဆူတောင်းမယ့်အရာလည်းဖြစ်တယ်။ Amen. ဆူတောင်းတဲ့အခါကျတော့ရှင်ပြောရှင်အလုပ်လုပ်လိမ့်မယ်။မလုပ်တဲ့အခါကျတော့ရှင်ကျွန်တော်ကတတတာပေါင်းဖို့လိုတာဖြစ်တယ်။ Amen. ဒီမှာ reset လုပ်မယ့်အရာကို reset လုပ်မယ်။ reset လုပ်ပြီးလို့ရှင်တောက်လျှောက်ဆက်သွားနိုင်ဖို့က continuously သွားနိုင်ဖို့ကကျွန်တော်တို့ဖျားတခင်ရဲ့ instruction လို့ဒါကျွန်တော်ပြီးခဲ့တဲ့၃လဒီရက်တလားနှစ်လားပြောသလိုပဲ before you pray you have to listen after while you are praying you listen after you pray you listen other instruction မပိုင်းရင်ကျွန်တော်ဘယ်လိုသွားမလဲ yeah ကျွန်တော်ရှိလာမယ် 2020 ရေခုံလား so 19 အစပြုလာဖြစ်တယ်အာမင်ကျွန်တော်စိုက်ပြီအញ្ញောင်းစတက်လာတယ် was who was a lot of supernaturalThat will be supernatural, will be the natural. Just the natural. Amen? Pinida, pinida, pinida. Amen? Hallelujah. Edition so on. Sounds good? Yeah, I'm not. Declare the word of God. Piyashin ga dabawa atama sambero piya phit de soa tin. Chonro ga dabawa atama dabawa lon ne phit yet de. Chonro atatta ma phit po. Declare who he is and decrease the spirit of decrease.The word of God. Amen. ပြန်တော့ဆရာရကြီးစူတောင်းပေးပါလိမ့်မယ်။ရောက်စီတန်း စူတောင်းပေးလိမ့်မယ်။ကျွန်တော်ဘက်ကနေ reset လုပ်တော့လို့လားဖြစ်ပါတယ်။ကျွန်တော်ဒီနေ့မှာ reset လုပ်မယ့်အရာတွေကိုလည်းဖျားရှင်အားဖြင့်သင် reset permanently လုပ်နိုင်ဖျားရှင်သင်ကောင်းချီးပေးပါစေ။အားကြောင့်ကျွန်တော် online offer online rep ဖြစ်တယ်။ cloud မကောင်းဘူး။ဒီမှာ cloud လင်းနဲ့လဲရအောင်။ Amen. reset cloud ကောင်းကောင်းလင်းလဲအောင်ဒီနေ့မှာ reset ကျွန်တော်ကိုယ်တော့တာရီကူးကွယ်ချင်ပါတယ်ကိုရောညနေမှာကျွန်တော်အားရပါရအတူတူကကူးကွယ်တာ
လူတို့ကအဖို့ခွေကြမယ် Hallelujah This is my desire Lord This is our desire to worship you Lord Jesus Hallelujah